မိအလိုလိုဘုရောထိုင်သာထိုတွင်၍သိမြင်တော်မူပြီးထသောထိုမြတ်စွာဘုရားအားလက်အုပ်ချီမို့ဥညိုကျိုး၍ရှေခိုးပါ၏ရှင်ဘုရားဥချလိုက်ရှေခိုးဥချပြီးရင်ပရိစ္ဆသမုပ္ပါဒေသနာတော်ကိုစတင်ပြီးတော့ဟောကြားနာကြရအောင်မူလနှစ်ဖြာကြပြားကိုအလုံးစုပေါင်းပြီးတော့ဆိုလိုက်ကြပါမူလနှစ်ဖြာသစ္စာနှစ်ခုလေးခုအလွှာအင်္ဂါ12ပါးတရားကိုမြနဲ့သုံးပါးအစနှစ်ရမူလဝတ်သုံးပါးနဲ့ကာလသုံးပြချင်းအား20ဤရှိသွေကိုအလွယ်ကျက်မှသိစေအပ်သည်သံဃာမှာလွတ်ကြောင်းသည်ပရိစ္ဆသမုပ္ပါဒေသနာတော်ကိုသံဃာဘုမှကင်းလို့ရေးအတွက်သင်ယူရတယ်လို့အဓိပ္ပာယ်ဖော်ပြထားတဲ့သံဃာမှလွတ်ကြောင်းသည်လို့ဒီလိုပြောလိုက်တာပါမနေ့ကအထိပရိစ္ဆသမုပ္ပါဒေသနာတော်ကိုအင်္ဂါများတစ်ခုစီအဓိပ္ပာယ်ရှင်းလင်းပြီးတော့ပြောလာခဲ့တာမနေ့ကဖတ်တာအထိရောက်သွားတယ်ဘုဘကဝိညာဉ်နာယုတ်သလာယရဏတလုံးချင်းပြောလာခဲ့တယ်ဒီတော့ဖတ်တာရဲ့ဖတ်တာ6မျိုးမနေ့ကရှင်းပြထားခဲ့ပြီးပြီပြန်ပြီးတော့နည်းနည်းမှတ်မိအောင်အာယုံပြုပြီးတော့မှတ်ထားပါမျက်စိဘောက်ကအဆင်းကိုမြင်တဲ့အခိုက်မျက်စိရဲ့အဆင်းရဲ့မြင်စိတ်သုံးခုပေါင်းစုံတာကိုစက္ခုတံဖတ်တာတစ်ခုနောက်တစ်ခါနားဘောက်ကနားရဲ့အသံရဲ့ကြားစိတ်ရဲ့သုံးခုပေါင်းစုံတာကိုသောတာတံဖတ်တာပြန်ပြီးတော့မှတ်မိအောင်ပါနောက်တစ်ခုကနှာခေါင်းပေါက်ကနှာခေါင်းဌာနနှာခေါင်းဓွာရပေါ့လေဂါနဓွာရအဲ့ဒီဂါနဓွာရတကားပေါက်ကဒီနှာခေါင်းအကြည်ရဲ့အနတ်အာယုံရဲ့နာစိတ်ရဲ့သုံးခုတပြိုင်နက်ပေါ်လာတဲ့အခါမှာအဲ့ဒီသုံးခုကိုပေါင်းစုံပေးတာကဖတ်တာနောက်တစ်ခါရှားတကားပေါက်ကရှားဓွာရစင်ဝါဓွာရပေါ့ရှားတကားပေါက်ကရှားအကြီးရဲ့အယတာအာယုရဲ့စားစိတ်ရဲ့အဲ့ဒီသုံးခုပေါင်းစုံတာကိုခုနစင်ဝါဖတ်စင်ဝါတန်ဖတ်တာစင်ဝါတန်ဖတ်တာစားတွေ့ထိလို့ဒီလိုမှတ်ရင်လည်းရပါတယ်နောက်တစ်ခါကိုတကားပေါက်ကကိုအကြီးရဲ့အတွေ့အထိအာယုံရဲ့တွေ့ထိစိတ်ရဲ့သုံးခုပေါင်းစုံလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့ဖတ်တာကကာယတံဖတ်တာနောက်တစ်ခုကစိတ်တကားပေါက်ကစိတ်အကြီးရဲ့အာယုံဓမ္မယုံရဲ့ကြံသိစိတ်ရဲ့သုံးခုပေါင်းစုံလို့ပေါ်ပေါက်လာတဲ့ဖတ်တာကမနောတံဖတ်တာဆိုပြီးတော့ဖတ်တာ6မျိုးမနေ့ကရှင်းပြထားခဲ့ပြီးပြီဒီဖတ်တာ6မျိုးဟာဒီမျက်စိနားနာလျှာကိုယ်စိတ်ဆိုတဲ့နေရာ6နေရာမှာအာယုံနဲ့ခုနဆံရအကြည်ဓာတ်နဲ့ပေါင်းစပ်လို့စိတ်တွေပေါ်လာတဲ့အခါဝิญဉ်စိတ်တွေပေါ်လာတဲ့အခါမှာဖတ်တာကအတူတွဲပြီးတော့ပါလာဒီနေရာနဲ့ဝิญဉ်ကပြောတဲ့အခါမှာပြန်ပြီးတော့အာယုံပြုကြည့်ဝิญဉ်ကပြောတဲ့အခါမှာမိတွင်ရှိန်ဝါထက်ချက်ပါသို့မကွာတူးကွာဖြစ်ပေါ်ကြသာဖတ်တာဝေဒနာစေဒနာနှင့်တင်ညာဝိတက်ရောင်စုံရှက်၍
နန္တရားအစုမှာပြထားတယ်ပြီးတော့မိထွန်းလိုက်တဲ့အခါမှာအရှင်အဝါနဲ့အပူငွေ့တဘူးတွေတပေါင်းနဲ့တစ်ချိန်နဲ့ပေါ်လာသလိုပဲဝိညာဉ်ဆိုတဲ့စိတ်ဖြစ်လိုက်တဲ့အခါမှာစေတသိက်ဖြစ်တဲ့ဖတ်တာကအတူတွဲပြီးတော့စိတ်နဲ့အတူတူတပြိုင်နဲ့ပေါ်လာတယ်လို့အဲ့လိုမှတ်ထားပါဝိညာဉ်6မျိုးရှိတဲ့အခါအထဲမှာဒီ6မျိုးလုံးဖြစ်တိုင်းသူ့နေရာနဲ့သူဖတ်တာ6မျိုးကလည်းပဲတွဲရပါလာတယ်လို့ယောဂီပုဂ္ဂိုလ်ကြီးအဲ့ဒါနားလည်ထားရမယ်အခုဒီအင်္ဂါတွေဆင်တဲ့အခါမှာဝိညာဉ်ကိုရှေ့ကာထနာယုတ်နောက်ကာထသလာယရဏနောက်ကာထစသဖြင့်တန်းစီပြီးတော့ဘုရားကိုယ်တော်မြတ်ဖောတဲ့နေရာမှာဖြစ်စဉ်ကိုပြောတာမဟုတ်ဘူးဒါလေးတော့သဘောပေါက်ထားပါဖြစ်စဉ်ကတော့အတူတကဝတပြိုင်နဲ့တဥပတ်တဲ့တစ်ချိန်နဲ့အဲ့ဒီ၅မျိုးလုံးဖြစ်တယ်ဖြစ်စဉ်က၅မျိုးလုံးတဘူးတွေတပေါင်းနဲ့ဖြစ်တယ်သို့တော်လည်းပဲအချင်းချင်းကျေးဇူးပြုတာကိုအကြောင်းပြုပြီးတော့ဘုရားကိုယ်တော်မြတ်ကရှေ့နောက်ဆင်ပြီးတော့ထားတာပါဠိတော်မှာဝိညာဏပစ္စယနာမရူပပစ္စယသလာယရဏံဆိုပြီးတော့အကြောင်းအကျိုးတစ်ခုနဲ့တစ်ခုကျေဟေတုပစ္စည်းနဲ့ကျေးဇူးပြုတာကိုအကြောင်းပြုပြီးတော့တန်းစီထားတာဖြစ်ပါတယ်ဒါလေးတော့သဘောပေါက်ထားပါဖြစ်တာကတစ်ချိန်နဲ့တစ်ခါတည်းတပြိုင်နဲ့အတူတူဖြစ်တယ်လို့အဲ့ဒီလိုမှတ်ထားလိုက်ဒါဟာအမှတ်တမဲ့ဆိုရင်မစင်စားမိတဲ့သဘောတရားတစ်ခုပါဒါကြောင့်မိတွင်ရှိန်ဝါထက်ချက်ပါသို့မကွာတုကွဖြစ်ပေါ်ကြသာဖတ်တာဝေဒနာစေတနာနဲ့လို့ဒီလိုပြောတာအဲ့ဒါဖြင့်ဒီဖတ်တာကဝိညာဉ်နဲ့အတူတူတပြိုင်နဲ့ပေါ်တယ်လို့မှတ်ထားလိုက်ဝိညာဉ်နဲ့မဟုတ်ဘူးတွဲရဖြစ်တဲ့သလာယရဏတို့ဖတ်တာတို့သလာယရဏဆိုတဲ့နေရာမှာလည်းပဲအာယရဏ6ပါးဟာသူဌာနနဲ့သူမြင်စိတ်จิตဌာနဲ့တပြိုင်နဲ့မြင်တဲ့နေရာမှာသုံးတဲ့စက္ခုတံဖတ်တာကအတူတူပါလိုက်ကြားစိတ်ဖြစ်တဲ့နေရာမှာကြားတဲ့နေရာမှာအသုံးပြုတဲ့သောတာတံဖတ်တာကသောတာဝိညာဉ်စိတ်နဲ့အတူတူပါတယ်ဝိညာဉ်စိတ်ဟာဆံရဓွာရဒီမှာဓွာရသခင်6ဝိညာဉ်ဟုအရှင်တန်မင်းပေါ်တုံလှင်း၍ဓွာရဒီဆိုတဲ့မျက်စိနားနှာခေါင်းရှားကိုယ်စိတ်အဲ့ဒီ6နေရာကိုအုပ်ချုပ်နေတဲ့ရှင်မင်းဟာအဲ့ဒါဝိညာဉ်ပဲဒါလေးတော့နားလည်ထားပါဓွာရသခင်လို့ဆိုတာသခင်ဆိုတာရှင်မင်းကိုပြောတာအကြည့်အကဲပါပဲအုပ်ချုပ်နေတဲ့အကြည့်အကဲကဘယ်သူလဲလို့ဆိုတော့ဝိညာဉ်ပါရှင်မင်းဖြစ်တဲ့အကြည့်အကဲတွေသွားတဲ့အခါမှာအချွေရန်ဖြစ်တဲ့လက်အောက်နေသားတွေပေါ့ဆိုင်ရာသူ့လုပ်ငန်းနဲ့သူဆောင်ရွက်ဖို့အတွက်အတူခေါ်ပြီးတော့သွားတယ်ဘယ်သူကခေါ်တယ်လဲဝိညာဉ်ကခေါ်တယ်အဲ့ဒီပုံစံကိုသဘောပေါက်ထားပါအဲ့ဒီပုံစံကဲ့သို့ပဲဝိညာဉ်ဆိုတဲ့စိတ်ဖြစ်လာတဲ့အခါမှာဆိုင်ရာလုပ်ငန်းတွေကိုလုပ်ဖို့အတွက်ဖတ်တာလဲပါလာတယ်ဝေဒနာလဲပါလာတယ်ခုနအာယရဏသလာယရဏတွေကဆိုင်ရာစက္ခာယရဏသောတာယရဏဆိုတဲ့အာယရဏတွေလည်းပဲအတူတူပါလာတယ်အဲ့ဓာတွေကိုပရမတ်နဲ့ခြားကြည့်လိုက်တော့နာယုတ်ဒီတော့ဓာတွေဖြစ်နေတာဟာလက်ရှိရထားတဲ့ယုံနာနှစ်ရပေါင်းဆက်တိဆောက်ထားတဲ့မနေ့ကပြောတဲ့ပုံစံဒုံကြီးပေါ့အဲ့ဒီပုံစံဒုံကြီးထဲမှာသူ့နေရာနဲ့သူဆိုင်ရာကိစ္စတွေကိုအလုပ်လုပ်ဖို့အတွက်မျက်စိကြည့်တိုင်းအဲ့ဒီ6မျိုးကအကုန်ပါတယ်ဆိုင်ရာနဲ့နားကအတန်ကြားတိုင်းအဲ့ဒီ6မျိုးကအကုန်လုံးအတူတူပါတယ်နှာခေါင်းကအနံ့နာတိုင်းအဲ့ဒီ6မျိုးဟာအတူတူပါတယ်ခုနရှာကအရသာစားတိုင်းအဲ့ဒီ6မျိုးခုနအင်္ဂါ5မျိုးပေါ့လေ6မျိုးဆိုတာဘာမျိုးအင်္ဂါ5မျိုးကအတူတူပါတယ်ခုနကိုနဲ့အတွေ့အထိကိုတွေ့ထိတိုင်းတွေ့ထိချိန်မှာအဲ့ဒီဝิญဉ်လဲပါတယ်နာယုလဲပါတယ်သလာနာလဲပါတယ်ဖတ်တာလဲပါတယ်ဝေဒနာလဲပါတယ်အဲ့ဒါကိုတော့သဘောကျထားဖို့လိုပါတယ်ဒါကိုသဘောကျထားမှဒီခန္ဓာဖြစ်စဉ်ကိုနားလည်သွားမှာဖြစ်ပါတယ်
အခုပစ္စုပန်ခန္ဓာကြီးရဲ့လက်ရှိရထားတဲ့ခန္ဓာရဲ့ပရိစ္ဆသမုပ္ပါကိုပြောနေတယ်လို့နားလည်ထားပါအဲ့ဒီတခါကြီးအဲ့ဒီအပိုင်းကြီးနည်းနည်းရှင်းပြကြည့် So Sayadaw has completed yesterday up to Pata. Just to review what have been taught last night, there are 6 kinds of Pata or contact. There is 3 components in the Pata: combination of eyes, the sight, and eyes consciousness. It is eyes contact. In the eyes contact, these are the 3 components. Similarly, in the ear contact, there is an ear faculty, sound, and ear consciousness. In the nose contact, there is a combination of nose faculty, smell, and nose consciousness. In the tongue contact, there is a combination of tongue faculty and taste and the tongue consciousness. In the body contact, it's a combination of body faculties, touch, and body consciousness. In the mind contact, it's a mind faculty, thoughts or ideas, and mind consciousness. So these 3 things. It happens simultaneously. It happens together. They are co-arising. So, just to mention again how they co-arise, Sayadaw has given an example of lighting the fire in the candle. At the point that fire is burned, there is a fire burning, there is a light emitted, there is a heat generated. These 3 things, the light, fire, heat, co-arising, simultaneously arise together at the same time. Similarly, whenever there is a Pata, there is also a consciousness arise. They all arise together. Okay. Now, in fact, not only the Pata and Vijnana, all the 5. If you look at the session 2, please refer to the notes, the diagram, page 4. We are now talking about session 2. We talk about, Sayadaw talk about Vijnana, Nama Rupa. Okay, Vijnana is consciousness, Nama Rupa, mind and matter. Salayatana, 6 sense space. Pata, contact. Vedana, feelings. So all these 5 factors, they are all arise simultaneously. Please take note that. Just because in this time in this way, it doesn't mean that they appear in sequence. It's not. But why the Buddha has put in sequence? In order to be able to explain that cause and effect link. Even though in reality they all come in simultaneously arise, they co-arising, Buddha had put it that in a very subtle way, one is dependent on another. For example, Nama Rupa is caused by consciousness. 6 sense space is caused by mind and matter. Contact is caused by 6 sense space. Therefore, he put it in that way. Vedana is caused by contact. But in reality, when consciousness arises, all the other 5, they all come together. Therefore, consciousness is called the king or the master. So when the king goes somewhere, all the assistants must follow. Because wherever the king goes, all the assistants all must follow to do the
to function whatever is supposed to function. In a similar way, whenever the consciousness arises, in the respected doors, sense doors, for example, like in the eyes doors, eyes consciousness arise, all the other things also arise. With eyes consciousness, there also be a nama rupa, six sense base, contact, and a feeling. They all arise. They are the associate, they are the attendant of consciousness, and they will perform whatever duties, function that is supposed to do. In this mind and matter, this body, whatever that you are talking about, this dependent origination, Sayadaw has mentioned to yogi again and again that it is not just a diagram, it is not just a theory, it is talking about how this body, which is made of mental and physical phenomena, actually process, actually happening. Continuously, mind and body phenomena are processing, taking place in this body. So this is an explanation of that. So you need to know that as a yogi, in reality, all the five things, when the consciousness arises, all the five things arise together. You just remember that. Yeah, right. ခုနပြောထားခဲ့တဲ့အတိုင်းပဲဝိညာဉ်ဆိုတဲ့စိတ်ပေါ်လာရင်အဲ့ဒီဝိညာဉ်နဲ့အတူဖတ်တာကစေတသိက်ဖတ်တာကဘာလဲစေတသိက်ပါအဲ့ဒီစေတသိက်ကစေတသိနိယုတ်တံစေတသိကံလို့ဆိုထားတဲ့အတိုင်းပဲစိတ်နဲ့အတူရှင်ပြီးတော့သူကဖြစ်ရပြည့်ရတယ်ဒါကြောင့်ဖတ်တာစေတသိက်ကလည်းပဲဝိညာဉ်နဲ့အတူတွဲပြီးတော့ပါတယ်ဖတ်တာတစ်ခုတည်းလားဆိုတော့အဲ့ဒီအင်္ဂါ၅ပါးလုံးကဖြစ်တိုင်းဖြစ်တိုင်းအတူတူတွဲပြီးတော့ပါတယ်လို့သဘောတရားကိုမှတ်ထားပြီးတော့ဆံရသူ့အလုပ်သူလုပ်ဖို့ပါလာရတာအကြောင်းပဲပါလာတာတော့မဟုတ်ဘူးကဲဒါဖြင့်ဖတ်တာကိုမြန်မာပြန်လိုက်တော့တွေ့ဆုံခြင်းလို့မြန်မာပြန်ဘယ်လိုမြန်မာပြန်မလဲတွေ့ဆုံခြင်းပါဗျာတွေ့ဆုံခြင်းဘာတွေတွေ့တာဆုံတာလဲလို့ဆိုတော့မျက်စိနဲ့အဆင်းနဲ့တွေ့ဆုံတယ်အဆင်းနဲ့ခုနမြင်စိတ်နဲ့သုံးခုပေါင်းစုံဒါကိုတိဏ္ဍသင်္ကိတိဖတ်တော့တိဏ္ဍသုံးပါးကုန်သောသဘောတရားတို့ဤသုံးပါးဆိုတာမြင်စိတ်ကမျက်စိအကြည့်ရဲ့ခုနအဆင်းရဲ့အဲ့ဒီသုံးခုပေါင်းစုံတာကိုဖတ်တာဒါဖြင့်ဖတ်တာကဘာလို့ရတယ်လဲလို့ဖတ်တာရဲ့အလုပ်သဘောကိုသိဖို့လိုပါတယ်ဖတ်တာဆိုတာကအာယုံရဲ့အရသာကိုဖော်ထုတ်တဲ့အလုပ်လုပ်တယ်ဖတ်တာဘာလို့လဲအာယုံရဲ့အရသာကိုဖော်ထုတ်တဲ့အလုပ်လုပ်တယ်ခုနပြောခဲ့တဲ့သုံးခုပေါင်းစုံတဲ့နေရာမှာအဆင်းအဲ့ဒီအဆင်းဟာအာယုံအဆင်းဟာဘာလဲအဆင်းဟာအာယုံရူပယုံဟလားရူပယုံလို့မှတ်ရမယ်အဲ့ဒီမျက်စိနဲ့မြင်လိုက်တဲ့ရူပယုံရဲ့အရသာကိုဖတ်တာကဖော်ထုတ်ပေးရတဲ့သဘောရှိတယ်ပုံစံအဖြစ်ဖတ်တာကဓာတ်ခွဲဆရာကြီးပါဘာလဲဓာတ်ခွဲဆရာဓာတုဝိရဓာတ်ခွဲဆရာကြီးကအဲ့ဒီဖတ်အစင်းအာယုံကိုသူကဓာတ်ခွဲတယ်ဘာကိုဓာတ်ခွဲလဲအစင်းအာယုံဓာတ်ခွဲပါအစင်းအာယုံကိုဓာတ်ခွဲတယ်သူက၃မျိုးခွဲထုတ်တယ်ဘယ်နှမျိုးလဲ၃မျိုးခွဲထုတ်ပါတယ်ဗျာအိဋ္ဌရတ္တအလိုရှိအပ်နှစ်သက်အပ်တဲ့အရာပါဟုတ်လားဘာလဲအလိုရှိအပ်နှစ်သက်အလိုရှိအပ်နှစ်သက်ဆရာအရာသာကိုအိဋ္ဌလို့ခေါ်ပါတယ်အလိုမရှိမနှစ်သက်ဆရာအရာသာကိုအနိဋ္ဌရတ္တဘာလဲလေအနိဋ္ဌရတ္တအလိုမရှိမနှစ်သက်ဆရာအရာသာကိုအနိဋ္ဌရတ္တအလိုရှိတဲ့ဘက်လည်းမပါအလိုမရှိတဲ့ဘက်လည်းမပါအလဲအလတ်သဘောရှိတဲ့အရာသာကိုအိဋ္ဌမစ္ဆတရတ္တဘာလဲလေအိဋ္ဌမစ္ဆတရတ္တအဲ့ဒါဖတ်တာကသူပါလာတဲ့အာယုံဆိုရင်အဲ့ဒီ၃မျိုးခွဲထုတ်တယ်ဟုတ်လားမှန်ပါအဲ့ဒီတော့ဖတ်တာကခွဲထုတ်ပေးတဲ့အတွက်ဝိညာဉ်ကသူကသိ
ဝိညာဉ်ကဘာဖြစ်ရလဲသိသူ့ရတဲ့တတ်တာမသိနိုင်ဟုတ်လားတော့ဖတ်တာကခွဲထုတ်ပြီးတယ်ကဲရိုးရိုးလေးစဉ်းစားကြည့်လိုက်ခုယောဂီပုဂ္ဂိုလ်တွေမျက်စိနဲ့တစ်ခုခုကိုကြည့်လိုက်ပါကြည့်လိုက်လို့ဆိုကြပါစို့ပန်းမွင့်ကလေးတစ်ခုတွေ့ဘာတွေ့လဲပန်းပွင့်တွေ့ပါဘူးအဲ့ဒီပန်းမွင့်ကလေးတွေ့တဲ့အခါမှာဖတ်တာကဒီပန်းမွင့်ရဲ့အဲ့ရတာကိုသူကဖော်ထုတ်တယ်ဟောဒီပန်းလေးကသိတ်လှတာပဲဖတ်တာကလှပါတယ်ဆိုတဲ့အလိုရှိအပ်တဲ့အိဋ္ဌာရတာကိုသူကဖော်ထုတ်ပေးတယ်တခါတရံကြတော့မလှမပအယုတ်ဆိုးဆိုးပန်းမွင့်တွေ့လိုက်တဲ့အခါကျတော့ဒီပန်းမွင့်ကြီးကမလှပါဘူးအဲ့ဒီမလှပါဘူးဆိုတဲ့အရာသာကိုဘလူကထုတ်ပေးတာဆိုဖတ်တာကထုတ်ပေးတယ်ဘလူကထုတ်ပေးလေဖတ်တာကထုတ်ပေးတယ်ဩဒီပန်းမွင့်ကတော့လှတာလည်းမဟုတ်ဘူးမလှတာလည်းမဟုတ်ဘူးအလေအလတ်သဘောရှိတယ်အဲ့ဒီသဘောအလေအလတ်သဘောရှိတယ်ဆိုတဲ့အိဋ္ဌမစ္ဆတရတ္တကိုအဲ့ဒါဖတ်တာကပဲဖော်ထုတ်ပြီးတော့ပေးတယ်ဒါကြောင့်ဖတ်တာဟာသူ့အလုပ်ဘာလုပ်ကြလဲဆိုတော့ဝိညာဉ်နဲ့တွဲပါလာတဲ့အခါမှာအာယုံရဲ့အရာသာကိုသူကဖော်ထုတ်ပေးတယ်အာယုံတိုင်းနီးတူမှတ်ပါဟုတ်လားအတန်အာယုံကိုခွဲထုတ်တဲ့နေရာမှာလည်းပဲကြားရတဲ့အတန်ကိုဒီအတန်ကตาရเสียကောင်းတယ်နှစ်သက်เสียကောင်းတယ်အဲ့ဒါဘယ်သူကခွဲထုတ်ပေးတာလဲဖတ်တာခွဲထုတ်ပေးဒီအတန်ကမကောင်းပါဘူးဘယ်သူကခွဲထုတ်ပေးတာလဲအဲ့ဒါအနိဋ္ဌရတ္တဟုတ်လားဒီအတန်ကတော့ကောင်းတဲ့ဘက်လည်းမပါမကောင်းတဲ့ဘက်လည်းမပါအလေအလတ်သဘောရှိတယ်ဆိုပြီးတော့အိဋ္ဌမစ္ဆတရတ္တကိုဖတ်တာကပဲပြောတယ်ဒီပြင်အာယုန်တွေလည်းပဲဒီတိုင်းမှတ်လိုက်ပါနော်ကဲဒီတော့ဖတ်တာရဲ့အလုတ်ကအာယုန်ရဲ့အရာသာကိုဖော်ထုတ်ပေးတယ်အလုတ်ဒီနည်းအားဖြင့်ဖတ်တာကစီကြိတ်တဲ့ဂျပွေနဲ့တူတယ်ဘာနဲ့တူလဲစီကြိတ်တဲ့ဂျပွေနဲ့တူစီကြိတ်တယ်ပဲကိုကြိတ်တယ်လို့ဆိုကြရအောင်စီထွက်ပစ္စည်းတွေကလည်းမျိုးစုံရှိပါတယ်အဲ့တော့ပဲကိုဘုန်းကြီးတို့ဗမာထုံးတန်ဆိုစီစုံနဲ့ထည့်ဘယ်ထည့်လဲစီစုံနဲ့ထည့်ပါစီကြိတ်တဲ့ဆုံနဲ့ကိုထည့်တယ်ဒီဒီပြင်းနီးတွေနဲ့သိပ္ပံနီးတွေနဲ့ကြိတ်ထားတယ်လည်းရှိမှာပါစီကြိတ်တဲ့ဆုံနဲ့ကိုထည့်ပြီးတော့ဂျပွေနဲ့လှည့်ပြီးတော့ပဲတွေကိုကြိတ်ထုတ်ကြိတ်လိုက်တဲ့အခါကျတော့ပဲတွေကစီတွေထွက်မလာဘူးလားထွက်လာပါအဲ့ဒီထွက်လာတဲ့စီနဲ့အာယုံရဲ့အရာသာနဲ့တူပါတယ်ဟုတ်လားအဲ့တော့အကျိတ်ခံရတဲ့ပဲနဲ့အာယုံနဲ့တူပါတယ်ဂျပွေနဲ့ဖတ်တာနဲ့တူတယ်ဒါဥပမာကပြတာပါဒါကြောင့်ဖတ်တာကစီကြိတ်တဲ့ဂျပွေနဲ့ပုံစံအပြင်တူတယ်ထွက်လာတဲ့စီကအာယုံရဲ့အရာသာပါဟုတ်လားဒါဖတ်တာရဲ့အလုတ်သဘောအဲ့ဒီအထိတခါကြီးရှင်းပြလိုက်ချင်ပါနော်So you need to understand that chitta, consciousness, is a master. With that, other associated factors, 5 factors will come along, including the pata, the contact. They come along to do the whatever function that they are supposed to do. There is a reason for them to arise, co-arise together. So that pata, the meaning in English is a contact or meeting, contact. So what are the things that contact? In the contact, just now mentioned, in the case of the eyes contact, there is a eyes faculty, sight, and eyes consciousness. Whenever this eyes consciousness arise, pata reveal the quality. It reveal a show that whether it's in terms of satisfactory or in terms of whether it's desirable or not. It reveal and is distinguished the quality of that contact. In a way, it looks like a scientist in the laboratory. He analyzes it. Pata analyze it in 3 ways, the quality of contact. First is that it is desirable, satisfied.
desirable, satisfied, pleasant. So that is one quality. Another quality is that undesirable and unsatisfied. That is another quality. The third quality is that neither desirable or undesirable. It is just neutral. This is how the Pata distinguish the quality of contact in terms of satisfaction level. After that, then the consciousness comes to know or connects it. It knows that is desirable side. This is undesirable side. Or this is neither desirable or undesirable. So. So this is, for example, take a simple example. You use your eyes and look at something. Look at something, example, the flower. Look at the flower. So what kind of quality you have? And when you have an eyes consciousness looking at the flower, it could be that the thought may arise that this is beautiful flower. That means it's desirable, it's pleasing. Or you can think that, oh, this flower not very nice, undesirable. Yes. Also, it could be that, all right, not so nice, it's just not bad, that kind of quality. So all this distinguishing is, or revealing is duty or functions of Pata, contact. Similarly, when you hear a sound, whether it's a pleasant sound, unpleasant sound, or neutral sound, the quality of the consciousness of a sound is determined or distinguished by Pata. Similarly, you should take note that all other remaining consciousness that experience to the sixth sense door have this kind of three quality that Pata or contact has distinguished. Sayadaw say that it is Pata is like the grinding instrument used to extract the oil from the groundnut, for example, groundnut. So this is a groundnut oil that produced from the groundnut or peanut. What happened is that you put it all this groundnut into the, after take out the shell, put it into this the container, and you start grinding. It could be a mechanical way or it could be a machine. Start grinding. Because of this grinding, the oil come out, filter out from the ground peanut or groundnut. In this simile, the Pata is a grinding machine. The oil that extracted out, it is the satisfaction level, the essence that experienced, whether good or bad or neutral. So that is the function of contact. Pata ye tu sanya sanga lungan ko lutte tabo ba. Di shiga tu shiga ba shi de lu so ro nene that pi lo shin do aw. Ta la yarana. Ayarana 6 ပါ။ဘာလဲ? Ayarana 6 ပါပါ။ Ayarana 6 ပါ။ Ayarana 6 ပါကိုပုံစံအဖြစ်မှန်ချုပ်ချက်လို့မှတ်ထားလိုက်။ဘာနဲ့တူလဲ? မှန်ချုပ်ချက်နဲ့မှန်ဆိုတာရှေ့ရောက်လာတဲ့အရေးမှန်တယ်မှာမထင်ဘူးလား? ထင်ပါတော့ဗျ။ရှေ့ရောက်လာတဲ့အရေးကအာယု။ရှေ့ရောက်လာတဲ့အရေးကဘာလဲ? အာယု။အဲ့တော့ ဆိုကြပါစို့ခုနမျက်စိပေါက်ပြောကြရအောင်စက္ခာယရဏကမှန်အကြည့်စက္ခာယရဏကဘာလဲမှန်အကြည့်အစင်းကရှေ့ရောက်လာတဲ့အာယုဟုတ်လားအဲ့ဒီမှန်အကြည့်ထောင်လိုက်တဲ့အခါမှာရှေ့ကိုရောက်လာတဲ့အရိပ်တွေကမှန်တယ်မှာလားမပေါ်ဘူးလားပေါ်ပါတယ်ဒါအရိပ်ပေါ်တယ်ဆိုတဲ့သဘောကိုမှတ်
Eri pola re ayiko. Vide seka pola. Ba pola le? Vide se. Daga pure daga nire daga ware daga say ne subiro. Queja biro ayungo vide se. Ayay tin la yen. Ayungo vide seka. Ditema tuebiro pola. Tue pola re kajaro. Longu song like be so in Patagale. Vide say ne. The duere. The jane pillar. A comissima pinable, I only live in Nidu matter. Erago ballowing all Una, Lady Dropiaga, Kabiane Matarashi. Dama Aji Chong Yu Diga Chong Mi Ayong alone song le Bon Dan Ye Name as the Golong Tin The Golong she them, man Chok Chaku. The body are Pobiata. Dama Aji Chong Yu Diga Suraga. Man chok chak Yogi Rue Kana Ema Man Benechashi Chok chak They chan nale on the matter. Messiga, Messi Ajiga, Mantacha, Na Aji, Nakon Aji, Sha Aji, Ku Aji, Se Aji, Eri Aji that Chomuga, Man chok chak look matala. Hola. Eri Aji Jatomuma, Saya, to a pebido, Chite Ioni Malaula. Eri Ioniga, Saya, Manshima, Bolare Ioni. I only ball of his solution, Pisica or Malaula. This ain't a bit of Pataga, do Bala. Your Dama, Aji, Chow Mu Diga, Chow Mi, Ayong, alone zone le, Bon Nanaye, Name, Edwin, Golom, Tinue. When you Chow Sin, Pua Buenga. When you Chow Sin, Pua Puentella is right, when you chop up Chilla, Biora. When you Chow Sin, Pua Buenga, 19 to Mia Bama Piamu. Ubama Biam. The Jas says, Shane Leletina, Warazin, though you wado, Chauba Pata, Pyamyan Taiwi. Ayu Chaubago, Ayada, Portopu at Dwet, when you net do your Pata Bola, they should have the Bobura. Your Pata, your Chauba Pata, Pyamyan Taiwi. Rada Chow Mi, Ayung Yigo Jane, though a session waga. Padaga Jade Chile, set the way, Uma Betari. Bari do a Chia, the Lesro, Iron Chaubago Chia. Hola. Now Iron Chaubago, Padaga, Chile, the Kajaro, Ayun ye, Ayadari, Botre. Bari Bolare, Ayun Ayadari, Bolarabe. Because Ayun Ayadariga Belulale. Iga Eta, Aneta, who Emia Macon, Emia Gong, a young whistle, a year bole. Iga Eta Raga, Daga Eta Rata. Hola, Muna Piage Bibi, Daga Eta Rata, a Lucy at the Ayu, Nithesia Ayu, so Messia, Mianusia Ayu. Arago Eta Rata, Kovare. Iga Eta, Aneta Nisra, Aneta Rata. A Lumisi at the Rata. The Alumisia de Ratago, Padaga, J. Que Bido, Kukanarema, Lodi, Alodi, Messi Giga, looked at Pada, looked at Alodi, Lunale Taba. Period. Iga Eta, Anetane, Emia Macon, Emia Gong, Daga, Laudo Gone, Daga Macon Sadafine. I don't whistle a year pole. Daga Gone, Daga Macon Subido, Patagani, Daque Biare Lube, at Duru Malaiba. Eta Rata, Aneta Rata, Eta Misada Rata Sure. Rata, Domu Bola, Ayun Chauba, alike Saya, Ayunima, Ayadari, Portella, Padaga, Jichi, Lulu, Bide, Arago, Yogi Bogu Miaga, Pissing Mataba. Daga, Kokana Magu Pinida, Messina, a single, Gidan, D. Singer, Flare, D. Singer, Malabu, D. Singer, Alela, the war sheet is Padaga, that could be that. Una Ubama Beta, the Saga die. Toda Badara, Na Ajine, Adane, Titan, Yamalebe, Dilube, Quebi, and Nane Adan, not only the Gadinan, Gone, Dinam, Gone, with a Quebi. Now Padaye, Lungan, the wall, Edilu, Mata. Dajamulu. Daman Chow Cook Pit, Ayarana Chowbane, Guna, Ayong Chow Mune, Lare, Taisane Kama, winning Bola Bido, winning a Duru Balare Pataga, Ayong Ayadago, Jito Bido Kobi.
ဖတ်တာရဲ့လုပ်ငန်းသဘောအဲ့ဒီလိုကြိတ်ထုတ်ဖော်ပေးနိုင်ရေးအတွက်ဖတ်တာကမျက်စိနဲ့မြင်တိုင်းအတူတွဲပြီးတော့ဝိညာဉ်နဲ့အတူပါလာရတယ်ဒါခုနပြောခဲ့ပြီးတဲ့စကားအတိုင်းအတူတစ်ချိန်နဲ့တစ်ခါတဲ့တပြိုင်နဲ့ပေါ်လာတဲ့သဘောတရားတွေအဲ့ဒါဖြင့်ဖတ်တာကအာယုံရဲ့အရာတွေကိုဘာလို့ဖို့ကြိတ်ပေးသလဲလို့ဆိုလို့ရှိရင်ဝေဒနာနဲ့ခံစားဖို့ဘာလို့ဖို့လဲဝေဒနာနဲ့ခံစားဖို့ဝေဒနာခံစားနိုင်ရေးအတွက်ဖတ်တာကကြိတ်ပေးတယ်ရှေ့မှာဝေဒနာရှေ့မှာပါလေဝေဒနာပါဗျာဝေဒနာဆိုတဲ့စကားလုံးကိုခံစားစံစားစကားနဲ့တွေ့တရားနေမှာဝေဒနာတခန္ဓာမှတ်လို့ခံစားခြင်းဟာဝေဒနာစံစားခြင်းဟာဝေဒနာဟုတ်လားဘာတွေခံစားရလဲဘာတွေစံစားရလဲလို့မေးရင်အာယုံရဲ့အရာသာဘာတွေကိုခံစားရလဲအာယုံရဲ့အရာသာအာယုံရဲ့အရာသာဟုတ်လားစံတယ်ဆိုတာကလည်းပဲအာယုံရဲ့အရာသာပါကောင်းတဲ့အရာသာကိုစံတယ်လို့ပြောတယ်မကောင်းတဲ့အရာသာကိုခံတယ်လို့ပြောတယ်ဟုတ်လားဒါမြန်မာစကားကောင်းတဲ့အရာသာကိုစံတယ်မကောင်းတဲ့အရာသာကိုခံတယ်အဲ့ဒါလေးမှတ်ထားလိုက်ပေါ့ကဲဒီတော့ဝေဒနာကအဲ့ဒီလိုခံစားတဲ့အလုပ်ကိုလုပ်တယ်သူကဝေဒနာကဘာအလုပ်လုပ်လဲဝေဒနာရဲ့သဘောလက္ခဏာကခံစားခြင်းစံစားခြင်းအလုပ်ကိုလုပ်တယ်ဖတ်တာကကြိတ်ချေပေးလိုက်တဲ့အာယုံရဲ့အရာသာကိုဝေဒနာကခံစားတယ်ခံစားတယ်ဆိုတဲ့နေရာမှာကောင်းတဲ့အရာသာကိုဒုက္ခဝေဒနာနဲ့ခံစားတယ်ကောင်းတဲ့အရာသာကိုဘာဝေဒနာနဲ့ခံစားလဲဒုက္ခဝေဒနာနဲ့ခံစားဒုက္ခဝေဒနာနဲ့ခံစားတယ်မကောင်းတဲ့အရာသာကြတော့အနိဋ္ဌရတ္တကြတော့ဒုက္ခဝေဒနာကခံစားတယ်ဘာဝေဒနာခံစားလဲဒုက္ခဝေဒနာခံစားဒုက္ခဝေဒနာကခံစားတယ်အလယ်အလတ်သဘောရှိတဲ့အရာသာကိုဥပေက္ခဝေဒနာကခံစားတယ်ဘာဝေဒနာကခံစားလဲဥပေက္ခဝေဒနာခံစားတယ်ဆိုတဲ့နေရာမှာလည်းပဲသူ့နေရာနဲ့သူကောင်းတဲ့အရာသာကိုဒုက္ခဝေဒနာကမခံစားဘူးဟုတ်လားမကောင်းတဲ့အရာသာကိုလည်းပဲဒုက္ခဝေဒနာကမခံစားဘူးဒီခံစားမှုဟာလည်းပဲခံစားမှုသဘောတရားကိုလိုက်ရင်ဝေဒနာက3မျိုးဝေဒနာဘယ်နှမျိုးလဲ3မျိုးပါဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာခံစားမှုကိုအကြောင်းပြုပြီးတော့အမျိုးအစားခွဲထားတော့3ခုရှိတယ်ဟုတ်လားနေရာဌာနအလိုက်ခွဲလိုက်မယ်ဆိုလို့ရှိရင်ဝေဒနာကလည်း6မျိုးဝေဒနာကဘယ်နှမျိုးလဲဝေဒနာ6မျိုးမျက်စိဌာနမှာခံပေါ်လာတဲ့ခံစားမှုဝေဒနာကိုစက္ခုတံဖတ်တာစာဝေဒနာလို့ခေါ်ပါတယ်ပါဠိကနည်းနည်းရှည်သွားတယ်စက္ခုတံဖတ်တာစာဝေဒနာပြောကြည့်ကြမှာစက္ခုတံဖတ်တာစာဝေဒနာစာပါဠိစလုံးတွေဖတ်တဲ့အခါအဲ့ဒါတွေ့မှာပါနာဘောက်ကပေါ်တဲ့ခံစားမှုဝေဒနာကိုသောတာတံဖတ်တာစာဝေဒနာပါတယ်လေသောတာဝေဒနာစာသောတာတံဖတ်တာစာဝေဒနာရှာနှာခေါင်းဘောက်ကပေါ်တဲ့ခံစားမှုဝေဒနာကိုဂါနတံဖတ်တာစာဝေဒနာပါတယ်လေဂါနတံဖတ်တာစာဝေဒနာရှာဘောကပေါ်တဲ့အရာသာခံတဲ့ဝေဒနာကိုဇိဝတံဖတ်တာစာဝေဒနာပါတယ်လေဇိဝတံဖတ်တာစာဝေဒနာကိုယ်ပေါ်မှာပေါ်တဲ့အတွေ့အထိအရာသာကိုခံစားတဲ့ဝေဒနာကိုကာယတံဖတ်တာစာဝေဒနာပါတယ်လေကာယတံဖတ်တာစာဝေဒနာစိတ်မှာပေါ်လာတဲ့အရာသာကိုခံစားတဲ့ဝေဒနာကိုမနောတံဖတ်တာစာဝေဒနာပါတယ်လေမနောတံဖတ်တာစာဝေဒနာအဲ့ဒီ6မျိုးဟာနေရာလိုက်ပြီးတော့ဓာရလိုက်ပြီးတော့ပေါ်လာတဲ့6မျိုးပါဟုတ်လားအဲ့ဒါကိုပဲဝေဒနာ6မျိုးလို့ပြောပါတယ်ဒီတော့ဝေဒနာ6မျိုးပါဠိနာမည်တွေမမှတ်မိလို့ရှိရင်မြင်ခံစားပါတယ်လေမြင်ခံစားမြင်မှုအကြောင်းပြုပြီးတော့ခံစားတဲ့ဝေဒနာကိုမြင်ခံစားလို့မှတ်ပါဒါကိုစက္ခုတံဖတ်တာစာဝေဒနာစက္ခုဆိုတာကမျက်စိဟုတ်လားမျက်စိအလုပ်ကမြင်တယ်မျက်စိအလုပ်ကဘာလုပ်လဲမြင်တာကိုစွဲပြီးတော့ယူလိုက်တယ်တန်ဖတ်တာစာဆိုတာကဖတ်တာကြိတ်ပြီးတဲ့အရာသာလို့ပြောတာဟုတ်လားဖတ်တာကြိတ်ပြီးတဲ့အရာသာကိုပါဠိလိုတန်ဖတ်တာစာဆိုတာကကြိတ်ပြီးတာ
ဖတ်တာကကြိတ်ချေပြီးတဲ့အရာသာကိုခံစားတာကဝေဒနာဒါကြောင့်မို့လို့မျက်စိကမြင်တဲ့အဆင်းအာယုံရဲ့အရာသာကိုခံစားတဲ့ဝေဒနာကိုစက္ခုတံပတ္တစာဝေဒနာလို့ခေါ်တာပါဟုတ်လားထိုနည်း၎င်းထိုနည်း၎င်းလို့ပဲအတူတူပဲမှတ်လိုက်ပါတော့ဟုတ်လားနားကနားနဲ့ပတ်သက်ပြီးတော့ခံစားတဲ့ဝေဒနာကိုကြားခံစားဘာခံစားလဲကြားတဲ့အာယုံရဲ့အရာသာကိုခံစားတဲ့ဝေဒနာဖြစ်တဲ့အတွက်ကြားခံစားနားကြားအရာသာခံစားတာဟုတ်လားနှာခေါင်းကနာမ်ခံစားပေါ့နှာခေါင်းကဘာလဲနာမ်ခံစားရှာကစားခံစားလျက်ခံစားလို့ပြောခြင်းပြောဟုတ်လားစားကစားခံစားလျက်ခံစားပြောပါနှုတ်ပြီးတော့အတွေ့အထိကိုခံစားတဲ့အရာသာကိုတွေ့ထိခံစားဘာလဲတွေ့ထိခံစားတွေ့ထိခံစားအကြံစီကိုအရာပေါ်လာတဲ့အရာသာကိုကြံစီခံစားပါတယ်လေကြံစီခံစားအဲ့ဒါဆိုရင်မြန်မာလိုမှတ်လို့ရပါမယ်ဟုတ်လားကဲဒါဖြစ်လို့ရှိရင်ခံစားမှုဝေဒနာကလည်းပဲဌာနအလိုက်6မျိုးပေါ်ပါတယ်ကဲတခါကြီးအဲ့ဒီအထိနည်းနည်းရှင်းလိုက်ပေါ့နော်ညာပါ So, before talking more about the Pata contact, to understand better, shall I like to explain the preceding factor, which is a sixth sense base. Sixth sense base is a preceding factor before the Pata arise. So, the sixth sense base is like, in the simile, like a mirror. 6 mirrors. For example, eyes faculty. As mentioned, the eyes faculty has a very receptivities towards the visual objects. So they are like a mirror. So take note that it's like a mirror at every sense door. So what happens is that anything that comes in front of the mirror, there is a reflection. The image is produced just like that. Any kind of respective external sense objects appear in front of the sense faculties, it will produce that image. In this case, this image is a consciousness. So you need to understand that when a consciousness arises, then Pata arises. So before that, remember there's 3 things, right? The internal faculties, in this case eyes faculties, and contact with the external object, any visual object or sight. Then when they contact, the consciousness arises. Whenever the consciousness arises, the Pata contact come along in order to differentiate the quality of the pleasure that receive from that object. In this case, the visual object that one is looking, the Pata will analyze it and distinguish into whether it's a desirable quality, undesirable quality, or neutral quality. So you need to understand the 3 links. Through the 6th sense door, come in contact with the external objects, sensory objects, consciousness arises. With the consciousness, Pata come along to do his function, to distinguish the quality of the pleasure that received from the object, sensory object. So then, why he has to distinguish the quality of the sensory object? The reason is so that the Vedana, the feeling, can experience that quality accordingly. If it's a desirable quality, desirable pleasure, then there will be a pleasant feelings arise.
if it's an undesirable pleasure or quality, then unpleasant feeling will arise. If it's a neutral quality of the sensual object, then upekha or neutral feeling will arise. So they are all in accordance with the quality. That means that if it's a pleasurable, desirable quality of the sensual object, then correspondingly it will be a pleasant feeling. They won't mix. That these feelings and the quality is matching. If it's desirable, pleasant feeling. Undesirable, unpleasant feeling. Neither pleasurable, neither desirable, undesirable, then neither pleasant nor unpleasant feelings. So in this way, three kind of feelings and the three quality of the patha or contact is matching. Not only that, under the Vedana, you can also distinguish as a 6 kind of feeling arise through the 6 sense doors. So this is called, we can call it an eye-based feeling, eye contact feelings, nose contact, ear contact feelings, nose contact feelings, tongue contact feelings, body contact feelings, and the mind contact feelings. To explain what is the meaning of contact means that based on the visual object that coming through the doors of the eyes, the patha has revealed the quality, and based on that quality, that feeling arised. So this is a very long explanation to make you understand what kind of feeling it is. Right? Same thing that based on the sound that received through the doors of nose, the patha revealed the quality and it produced the nose contact feelings. Similarly, through the ears doors, through the nose doors, the smell that received, patha has distinguished as the quality and produced the corresponding feeling. So there is nose contact feelings. Similarly, the taste contact feelings, body contact feelings, and mind contact feelings. But in short, you can remember as eyes-based feelings, ear-based feelings, nose-based feelings, tongue-based feelings, body-based feelings, and the mind-based feelings. So you can also remember the feeling in 6 ways through the experience through the 6 different sensory doors. All right. ခန္ဓာအစဉ်မှာယောဂီတို့ရထားတဲ့မျက်စိနားနှာခေါင်းရှားကိုယ်စိတ်ဒီ6နေရာမှာဆံရအာယုနဲ့ဝတ္ထုနဲ့တွေ့ဆုံတဲ့အခါမှာဖြစ်ပေါ်နေတဲ့ခံစားမှုအထိပရမတ်တရားတွေကိုမဆင်ပြီးတော့ဝိညာဏဥဒ္ဒလာနာဖသဝေဒနာဆိုပြီးတော့နာမည်တတ်ထားတာပါသို့တော်လည်းပဲသူတို့ရဲ့ဖြစ်စဉ်ကပြောလိုက်ရင်တကယ်တပြိုင်နဲ့အတူတူတခါတည်းဖြစ်တယ်ဒီတော့မျက်စိနဲ့အဆင်းကိုကြည့်လိုက်တဲ့အချိန်မှာမြင်သိစိတ်ပေါ်တာဘလောက်ကြာလဲဆိုကြည့်ရင်မြင်တယ်ဟုတ်လားမျက်စိနဲ့အဆင်းကိုဂုကြည့်ဂုမြင်တာပဲမဟုတ်ဘူးလားမှန်ပါဗျာဒါဘာဆိုတာမသိဘူးလားသိပါဘူးသိတာနဲ့တပြိုင်နဲ့အာယုံရဲ့အရာသာကိုခံစားမှုဝေဒနာကလည်းတခါလေးပေါ်မျက်စိလှပတဲ့အဆင်းတန်တန်လေးမြင်လိုက်တဲ့အခါကျတော့ဖတ်တာကသူ့လို့ပြီးတော့ကြိတ်ပြီးလိုက်တယ်ဒါလေးကလှတယ်ကြိတ်ပြီးလိုက်တဲ့အခါကျတော့ယောဂီရဲ့ကြည်ရရှုရတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာလှလိုက်တာဟုတ်လားလှလိုက်တာဆိုပြီးတော့လှပတဲ့အဆင်းတန်တန်လေးကြည့်ပြီးတော့ကျေနပ်မှုမပေါ်ဘူးလားပေါ်ပါတယ်
Lala Baba didn't with an Patagani, Daslare look, Doledo, with an aga, Erislare, Yaba, would do a Kansare. Kansare Kajara, Jin, knit them, look out with it now. Ba with an ale, look out with now. Adanjare Niamalebe to Nil Lagamabe, Ukanama Chinida. Nane, the Chinan, who knitted the Chinangli Bolai. Not only Tana de Bene, who knitted the Chimam Dibla. Be the Jin, say to my China Musra, Bomala. I wouldn't have it. Avitale, With an arch. Ba with an ale, look out with the na. Ba with an ale. As Suja was so none at the not only the Kama, whom knit the day at the Ku Javi. Jajin, the Dango, Pataga, Chichi with Tamacomba. Neither say a Mohulu, Pataga, Quibile de Kajara, Duka with now boy. Jayare Adango, Machina, Mu, Olaraga, Balelus, era Duka with the Nabola. Bawi Nabole, and the children nature of neither say Alem, neither say a Begule Maba. Manither Hulu, Biolu, Maya, Alela, the Voshi, Adanio, Machaula. Jare Kajaro, Dine, Ubaka with Nabola. Bawi Nabola, let Ubaka with Naya, the Boha, Dine. Neither Sialu, Makanzabu, Manither Hulu, Makanzabene, Alela, the Bo, Kanza, Ubaka with Nabola. Eri Kanza Bongo, Lady Dropiaga. Pata Bisia, with an answer a bita. The Yasat had I see. Pata Chow me to Swan Yi Pin. Jane do a session waga. Chow ba a young me don't hear. Chow sung rata, a natane, eta who the a didi trouble see though. A day will sound not on you, but Daddy Chow here with an ahu, twella a two trouble mu. Chow U Shun Si Ayong Yigo Meme Yaya Kansan Jama Duba Tamadahu Twila Mia Tong Goma Gong Tong Nong or Titin Boy Gong Do say one Pepe Layan Lin Xuan Lan Alone Sun Biu Yi Gong Ayada Lego go at Chile Mine Dama Moon Mujan Yanang Lego Shulaya Lu Gong Lu Kansa like an edit, Kansare Bogo, Yana Adungo Chile. Bioni. Avinile, Aduchinani. Lala Baba didn't send it to Jatali to Lea Kajara Satema, Alulu Bionari. Hola. Eri Bioni a chain, Dudana, Babo, the Lesser, Dukawin. Abole, Go Majade Ayada, Kaga Duru Ayada, Bazate, Telite. Tell I dare Kajaro, the Ayadajiga, Macomba, Bulu, Pataga, Anita Radalu, Jake took me later. They took me later, Kajaro, Eri Maconaji, Shaboma, Pola resolution, Satema, Majimana, Pibu, show me. Papilare, show me Lara, Duka with Nabora. I will Naborale, Duka with Nabora, the Kajaro, the Kadi and Jaro, Kone Bele, Maya, Macone Bele, Maya. Sorrow solitaire. Bionum, Melem, didn't see needed so yin, Ubaka with Napole. Bawi Nabole, Era Ayum Choba, Borai, Eri Duka with an Duka with an Ubaka with an Adiga, Gomagong, Libio, a mere boy. Hola. Mo Wetwiga, Chowdway, Nuano, Nalon so ye. A Kolulu. Poor boy, Sumia, Boo, Women, Malan, Sekon can't eat. Or do it tea, a do it a tiga. Nunyan, a chomude, a do it tea, Mohan, a Janyan Tana, a do it tea, who do like. So Yabaso, now can it gain a Bilalo, Jogon German. Hola. Jogon German, a do it tea, Gongla Magonga. Magono, Velucilla, Baduga Pitale, Bear Congless, Dora Pamala. Era Anita, Duka Pita. Anita Rata, Duka with a nane, Kansayalu. Yenayima, Dola 80 Bola. Hola.
အာယုံ6ပါးကိုအဲ့ဒါလိုပဲရှင်ပြီးတော့စဉ်းစားသုံးသပ်ကြည့်ပေါ့ဒါကအချင်းကြာကြာစောင့်နေသလားလို့ဆိုတော့မဟုတ်ဘူးတစ်ချိန်နဲ့တစ်ခါတည်းတပြိုင်နဲ့အဲ့ဒီအာယုံရဲ့အရာသားကိုခံစားခြင်းဆိုတဲ့ဝေဒနာအထိတစ်ချိန်နဲ့ပေါ်တာပဲမဟုတ်ဘူးလားဘယ်လိုပေါ်လဲရှင်းနဲ့နောက်ကွာခြားနေတာမဟုတ်ဘူးမျက်စိနဲ့မြင်ချင်းပေါ်တယ်ဟုတ်လားဒေချာစဉ်းစားကြည့်ပါလက်တွေလည်းကြည့်စမ်းကြည့်ဟုတ်လားနားနဲ့အတန်ကြားချင်းပေါ်တယ်တခြင်းနားထောင်ကြည့်ဟုတ်လားမနစ်သက်ဆရာတခြင်းဆိုရင်ငါကက်ဆက်တို့ဘာလို့ရှိမယ်ဆိုတခါတည်းဆွဲပိတ်ပလိုက်တယ်ဘာလို့ဒေါသဖြစ်လာဟုတ်လားနှစ်သက်ဆရာအဆင်းအတန်လေးကြားလိုက်တဲ့အခါကျတော့နောက်ကနေပြီးတော့ဒူးနှံ့ကောင်းညိတ်နဲ့စီးလိုက်တယ်ဟုတ်လားအဲ့လိုဖြစ်လာတယ်ဒါနှစ်သက်ဆရာကြားလာအဲ့ဒါဒုက္ခဝေဒနာပေါ်နေတာဘာဝေဒနာပေါ်နေတာလဲဒုက္ခဝေဒနာဒုက္ခဝေဒနာပေါ်နေတာအဲ့ဒီသဘောတရားကိုကိုယ်ခန္ဓာအိမ်မှာမျက်စိပေါက်နားပေါက်နှာခေါင်းပေါက်ရှားပေါက်ကိုယ်ပေါက်စိတ်ပေါက်တကား6ပေါက်လုံးအမြဲတမ်းတစ်ချိန်နဲ့တစ်ခါတည်းမပြတ်မလားဖြစ်ပြပြီးတော့နေတဲ့ပဋိစ္စသမုပ္ပါဒဟုတ်လားတခါကြီးအဲ့ဒါရှင်းပြလိုက်နော်အဲ့ဒီပိုင်းSo this is a process that happening in this body. It is a bodily experience that happening all the time, and you can reflect. You can pay attention to within yourself this process of contact, eye consciousness, and all this process. You can see that when the eyes and sight and eye consciousness coming together, immediately, don't you know that immediately you see that what is it? For example, you look at the flower, straight away you see that this is flower, recognize that. With that, the feeling also immediately, simultaneously arises. Why? Because of that pattha revealed at that point that the flower is beautiful, then the feeling straight away, the pleasant feeling has arisen. With the pleasant feelings, there is a satisfaction. It is a desirable experience, a quality, then you feel very satisfied and joyful feeling arises. For example, if you listen to the sound that you liked, the moment that you come in contact with the sound, straight away you know that this is a sound that you liked. How do you know that this is a sound you like? It's a desirable. Contact has distinguished for you that this is a desirable sound. As soon as you know that this is a sound that you like, straight away you will feel very, very pleased, very satisfied. That satisfaction is a pleasant feeling. As soon as you hear the sound that you don't like, what do? Immediately you go and switch off the cassette or anything. Why this reaction? The pattha has distinguished for you that this sound is undesirable, therefore unpleasant feeling arises and you react to that feelings. Sometimes there's a sound which is neither desirable or undesirable. Your mind is balanced, neither excited nor angry. So you just experience the neutral feelings towards the sound. So for that, how do you know? If it's in the example of the eye faculty come in contact with the sight, at that point, the contact has revealed or distinguished as a pleasurable, desirable sight, you will see that a smile on your face. Why are you smiling? Because you are so pleased, you're so satisfied with the sight that you are looking at. That's how you can know. Within yourself, it's happening every time. Every time you see something, every time you hear something, all that sensory experience, you are having a sensory pleasure or displeasure all the time.
When you eat something which is very bitter, straight away this patha has telling you that this undesirable taste. What happened to your face? Not smiling. Your face like this. And what kind of feeling you think you're having? It is unpleasant feeling that you are experiencing. Cannot even smile, and in fact there is an anger. You are disliking the taste. A feeling, you can see that. So you can reflect in that way all other 6 sense door. Whenever you come and having a consciousness of through the 6 sense door, while you're having a contact with the respective sensory object, the patha will come in and distinguish and tell you that whether it's desirable, undesirable, or neutral. Accordingly, you will have a respective experience, but the thing is that it happens simultaneously. Buddha has said in sequential order so that you can reflect. How to reflect simultaneously? You can. So Buddha had to put it in the sequence that Vijnana, Nama Rupa, Vijnana means consciousness. After that, consciousness arises there, cause the Nama Rupa to arise, mind and body. Mind and body cause the 6 sense space to arise. The 6 sense spaces cause contact to arise. Contact cause feeling to arise. But in reality, they all arise, co-arise, interdependently. Simultaneously they arise, and this kind of process is happening ceaselessly, endlessly, circulating. This dependent or circulating within your frame of your body and mind all the time. Yeah, right. နံပါတ်2အကွက်မှာရှိတဲ့အင်္ဂါ၅ပါးရဲ့တလုံးချင်းဆိုလိုတဲ့အဓိပ္ပာယ်တွေကိုရှင်းပြထားပြီးဖြစ်ပါတယ်ဒီ5မျိုးကရထားတဲ့ခန္ဓာအိမ်မှာအမြဲတမ်းတစ်ခုမဟုတ်တစ်ခုမျက်စိနဲ့ကြည့်ရင်ကြည့်မယ်နားနဲ့နားထောင်ရင်နားထောင်မယ်အမြဲတမ်းလက်ပတ်နေတဲ့ပရိစ္ဆသမုပ္ပါဒါပစ္စုပန်တဲ့တဲ့မှာဂုကြည့်ဂုလဲနေတဲ့သဘောတရားတွေဖြစ်တဲ့အတွက်သူတို့ကိုပစ္စုပန်ကာလဘာကာလလဲပစ္စုပန်ကာလပစ္စုပန်ကာလမနေ့ကဖြစ်တာမဟုတ်ဘူးနောက်နေ့မှဖြစ်မှာမဟုတ်ဘူးဂုလက်တွေ့ဖြစ်နေဟုတ်လားအခုဘုန်းကြီးပြောတဲ့အတန်တွေကိုယောဂီတွေနားမထောင်ဘူးလားနားထောင်ပါဘူးနားနဲ့နားထောင်ကြိုက်မှလည်းပဲပြောတဲ့စကားလုံးတွေကိုချက်ချင်းမသိဘူးလားသိပါတယ်သိုံနေမဟုတ်ဘူးဘုန်းကြီးပြောတာကနှစ်သက်ဆရာမိမိတို့ဒီစိတ်နဲ့နှစ်သက်ဖွယ်လို့ထင်မြင်လာတဲ့အခါမျိုးမှာကျင့်နှံ့နှစ်သက်မှုမပေါ်ဘူးလားပေါ်ပါဘူးအတန်ကြားပြီးတော့ကျင့်နှံ့နှစ်သက်တာဒုက္ခဝေဒနာတချို့ကြတော့ကိုယ်သဘောနဲ့မတိုက်ဆိုင်တာနဲ့တွေ့ကျင်လဲတွေ့တဲ့အခါကျတော့ဒါဟုတ်မယ်မဟုတ်ပါဘူးဒီလိုရောမလားဘူးလားဟုတ်ပါတယ်လာတတ်တယ်အဲ့တော့အဲ့ဒါဒုက္ခဝေဒနာအတန်ကိုနားထောင်နေကြိုက်လဲပဲဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဆိုတဲ့ဝေဒနာသုံးခုပေါ်နေတာပစ္စုပန်တဲ့ပေါ်တာဟုတ်လားဒေချာအာယုံပြုကြည့်ပစ္စုပန်တဲ့ကိုယ်ခန္ဓာမှာဖြစ်နေတဲ့ပဋိစ္စသမုပ္ပါခန္ဓာဖြစ်စဉ်ပစ္စုပန်ကာလမှာဖြစ်ပေါ်နေတာဖြစ်တဲ့အတွက်အခုပစ္စုပန်ကာလဟုတ်လားဒီပစ္စုပန်ကာလဒီလိုယုံနာနေဖြစ်အောင်ဟိုးလွန်ခဲ့တဲ့အတိတ်ဘဝတန်ត្រာကကိုပြုလာခဲ့တဲ့ကံကကျေးဇူးပြုပေးတာမဟုတ်ဘူးလားမှန်ပါဘူးကျေးဇူးပြုပေးလာတာဖြစ်တဲ့အတွက်အတိတ်ကံကအကြောင်းတရားအတိတ်ကံကဘာလဲအကြောင်းတရားခုလက်ရှိခန္ဓာလဲပတ်နေတဲ့ပရိစ္ဆသမုပ္ပါကအကျိုးတရားဒါကြောင့်မို့လို့ပစ္စုပန်တဲ့ရထားတဲ့အကျိုးတရားဖြစ်တဲ့အတွက်ပစ္စုပန်အကျိုးတက်လွှာဟုတ်လားမှန်ပါပါပစ္စုပန်အကျိုးတက်လွှာဆိုတာလက်ရှိခန္ဓာရဲ့လဲပတ်နေတဲ့ပရိစ္ဆသမုပ္ပါကိုပြောတယ်ဟုတ်လားဒါကိုပစ္စုပန်အကျိုးတက်လွှာလို့ပြောတယ်ချင်းဟာအနေနဲ့ကြည့်မယ်ဆိုရင်တော့အတူတူပဲခွဲထုတ်เสียမလို့တော့ဘူး
ဒီအင်္ဂါမှာလည်း9မျိုးချင်းအားမှာလည်း9မျိုးဒီနာမည်တွေပဲမဟုတ်ဘူးလား မှန်ပါ နာမည်တူသလိုသဘောတရားလည်းတူတယ်ဖြစ်စဉ်လည်းတူတယ်အဲ့ဒါလိုပဲမှတ်ထားလိုက်ဒါဖြစ်ရင်အောက်မှာဗါတဲ့လဲဒုက္ခသစ္စာဘာသစ္စာတဲ့လဲ ဒုက္ခသစ္စာပါဗျာ ဒုက္ခသစ္စာဆိုတဲ့ပါဠိစကားလုံးကိုအရင်ရှင်းကြည့်ရအောင်ဒုက္ခဆိုတာကဆင်းရဲခြင်းဒုက္ခဆိုတာဘာလဲ ဆင်းရဲခြင်းပါဗျာ သစ္စာဆိုတာကအမှန်တရားဆင်းရဲခြင်းအမှန်တရားကိုဒုက္ခသစ္စာလို့ခေါ်တယ်အဲ့ဒီအခုဒီအင်္ဂါတွေထဲမှာပါတဲ့ဝိညာဉ်လည်းပဲဒုက္ခသစ္စာဝိညာဉ်ကဘာသစ္စာလဲ ဒုက္ခသစ္စာပါဗျာ ဝိညာဉ်ဆိုတာစိတ်ယောဂီတို့ရထားတဲ့စိတ်သို့တော့လောကုတ္တရာစိတ်တွေတော့မပါဘူးဟုတ်လားလောကုတ္တရာစိတ်ဆိုတဲ့သောတာပတ္တိမဲ့စိတ်သဂါရဂါမိမဲ့စိတ်အနာဂါမိမဲ့စိတ်အရဟတမဲ့စိတ်ဆိုတဲ့မဲ့စိတ်တွေလည်းမပါဘူးသောတာပတ္တိဖို့စိတ်သဂါရဂါမိဖို့စိတ်အနာဂါမိဖို့စိတ်အရဟတဖို့စိတ်ဆိုတဲ့ဖို့စိတ်တွေလည်းမပါဘူးမဲ့စိတ်ဖို့စိတ်အဲ့ဒီစိတ်တွေကဒုက္ခသစ္စာထဲမှာမပါဘူးလို့မှတ်ထားတေဝမကဝဋ္ဒုက္ခလို့စကားလုံးနေမပြောဘူးလားအဲ့တော့ဥပါရณะခန္ဓာ၅ပါးထဲမှာရှိတဲ့ဝိညာဉ်နဲ့ခန္ဓာကိုပြောတယ်ဒါဆိုရင်နားမလည်ဘူးပြီးတော့လောကီနယ်ကစိတ်တွေလို့အဲ့ဒီလိုမှတ်ထားလိုက်ဟုတ်လားလောကုတ္တရာမပါတဲ့စိတ်တွေကိုအဲ့ဒီမှာဝိညာဉ်လို့ပြထားတာအဲ့ဒီဝိညာဉ်ဟာဘာသစ္စာလဲလို့မေးရင်ဒုက္ခသစ္စာပါဗျာ သူလည်းပဲဖြစ်ရပြရတာပဲမဟုတ်ဘူးလား မှန်လားပါ ဖြစ်ရပြရတဲ့သဘောရှိတဲ့အတွက်ဝိညာဉ်လည်းပဲဘာသစ္စာလဲ ဒုက္ခသစ္စာပါ ဒုက္ခသစ္စာပါအဲနာနေရုပ်တွေကကောဒုက္ခသစ္စာပါသူလည်းပဲဒုက္ခသစ္စာပဲသူလည်းဖြစ်ရပြရတာပဲမဟုတ်ဘူးလား မှန်လားပါ အဲ့ဒါသင်္ခါရဒုက္ခတွေဘာဒုက္ခတွေလဲ သင်္ခါရဒုက္ခတွေ သင်္ခါရဒုက္ခတွေသလာယရဏဆိုတဲ့အကြည်ဓာတ်6မျိုးကကော ဒုက္ခ ဖြစ်ရပြရတာပဲဒါကြောင့်သူလည်းဒုက္ခသစ္စာဟုတ်လားဖတ်တာဆိုတဲ့စေတသိက်ဖတ်တာကဘာလဲ စေတသိက်ပါဗျာ စေတသိက်နံတရားအဲ့ဒီစေတသိက်နံတရားကလည်းပဲသူကိစ္စသူဆောင်ရွက်ပြီးရင်ပြတ်သွားတာပဲသူကိစ္စသူဆောင်ရွက်ပြီးရင်ပြတ်သွားတာဖြစ်တဲ့အတွက်ဖြစ်ရပြတ်ရတဲ့ဒုက္ခသစ္စာဘာသစ္စာလဲ ဒုက္ခသစ္စာပါ ဒုက္ခသစ္စာဝေဒနာကောဘာလဲလို့ဆိုတော့ဒုက္ခသစ္စာဝေဒနာကဘာလဲ ဒုက္ခသစ္စာ အကုန်လုံးဒုက္ခသစ္စာကြီးတွေဖြစ်တဲ့အတွက်ပိစုပန်တဲ့တဲ့ပေါ်နေတဲ့အဲ့ဒီပရိစ္ဆသမုပ္ပါယုံနံတွေဟာအာလုံးဒုက္ခသစ္စာလို့မှတ်ဒါကြောင့်ဒုက္ခတေဘူးမကံဝတ္တာဟုတ်လား မှန်လားပါ ဒုက္ခသစ္စာဆိုတာတေဘူးမကဝတ်လို့မပြောဘူးလား ပြောပါတယ်ဗျာ ဘုံသုံးပါး၌ဖြစ်တဲ့ဝဟိုဘကဝိပါကဝတ်ဆိုတဲ့အနာကအကွက်ကိုလှမ်းကြည့်လိုက်အနာကအကွက်မှာဝိညာဉ်တော်သလာနာဖတ်တာဝေဒနာဆိုတာမပါဘူးလား ပါပါတယ်ဗျာ အဲ့ဒီပါတဲ့ဝိညာဉ်တော်သလာနာဖတ်တာဝေဒနာဟာဂူပြောပြီးတဲ့အဓိပ္ပာယ်တွေပဲဘာကွာလဲလို့ဆိုတော့ပစ္စုပန်နဲ့အနာကဘာကွာလဲ ပြစ္ဆုတ်ပန်နဲ့ပါဗျာ ပစ္စုပန်မှာဖြစ်ပြနေသလိုနောင်အနာကဂုလိုပုံစံနဲ့ခန္ဓာရရင်ဒီပုံစံအတိုင်းဖြစ်မှာဟုတ်လား မှန်လားပါ နောင်အနာကကာလမှာဒီလိုပုံစံနဲ့ခန္ဓာရလာရင်ဂုပုံစံအတိုင်းဖြစ်မှာဖြစ်တဲ့အတွက်နောင်အနာကကာလမှာပေါ်နေတာကိုဝိပါကဝတ်လို့ဆိုသလိုအခုဒီကွက်မှာရှိနေတဲ့ဝိညာဉ်တော်သလာနာဖတ်တာဝေဒနာဟာတွေကဝေဒနာတွေဟာလည်းပဲဝိပါကဝတ်တွေပဲဘာဝတ်တွေလဲ ဝိပါကဝိတ္တိပါဗျာ ဝိပါကဝတ်ဆိုတာကသန္တရာကျင်လဲနေတဲ့တတ္တဝါတိုင်းခန္ဓာမရဘူးလား ရပါတယ်ဗျာ အဲ့ဒီရတဲ့ခန္ဓာဟာဝိပါကဝတ်ပဲရတဲ့ခန္ဓာကဘာလဲ ဝိပါကဝိပါ ဝိပါကဆိုတာကအကျိုးတရားဝိပါကဆိုတာဘာလဲ ကျိုးတရားပါ အကျိုး ဗျာ တရားအဲ့ဒီအကျိုးတရားကဟိုဘက်ကအတိတ်ဘဝတန်ត្រာကလုတ်ခဲ့တဲ့ကံဒီဟူသောအကြောင်းကြောင့်ရလာတဲ့အကျိုးတရားဟိုအနာကကြတော့ဂုလုတ်နေတဲ့ကံဒီကြောင့်ရမယ်အကျိုးတရားဟုတ်လား မှန်လားပါ အဲ့ဒါကြောင့်သူတို့ကိုအကျိုးတရားအဖြစ်နဲ့ပါနေတဲ့ပရိစ္ဆာသမုပ္ပါအင်္ဂါတွေဖြစ်တဲ့အတွက်သူတို့ကိုဝိပါကဝတ်လို့ပြောတယ်။ဘာဝတ်လို့ပြောလဲ ဝိပါကဝိလို့ ဒါဖြင့်ဝိညာဉ်လည်းဝိပါကဝတ်နိုင်ုံလည်းဝိပါကဝတ်သလာယနာလည်းဝိပါကဝတ်ဖတ်တာလည်းဝိပါကဝတ်စေရနာလည်းဝိပါကဝတ်ပါတယ်။ဒါကြောင့်ပစ္စုပန်ရထားတဲ့ခန္ဓာဖြစ်စဉ်ကိုပြတဲ့အကွက်လို့မှတ်ထားပါ။ဟုတ်လား မှန်လားပါ အဲ့ဒါအချင်းရာတွေလည်းပဲခုနဝိညာဉ်တော်သလာနာဖတ်တာဝေဒနာလို့ဆိုထားတဲ့အတိုင်းဒါတွေထပ်ပြီးတော့ပြောစရာမလိုတော့ပါဘူးသဘောပေါက်မသွားဘူးလား ပါပါတယ် နားလေသင်တော့တော့နားလေသွားပါပြီအလုံးစုံနားလေမှားလားလို့ဆိုတော့လူပါသေးတယ်ဟုတ်လားလူပါသေးတယ်ဘုန်းကြီးပြောတာလည်းပဲမစုံဘူး
စုံအောင်ပြောနေဖို့လည်းပဲအချိန်ကမရဘူးဘုန်းကြီးတရားပြတဲ့အခါတွေမှာတစ်ခုနဲ့တစ်ခုကျေးဇူးဆက်ပုံကစပြီးတော့တစ်နေ့ကိုအင်္ဂါတစ်ပါးလောက်ပဲပြောလို့ရှိပါတယ်အခုတော့တနေ့တည်းသို့မဟုတ်2ရက်ထဲနဲ့ဟောဒီအင်္ဂါ5ပါးကိုစုံအောင်ပြောလိုက်ရတာပါဒါကြောင့်မစုံသေးပါဘူးကြံရပြောစရာတွေအများကြီးကြံသေးတယ်ကဲဒါဖြစ်လို့ရှိရင်ဘိုးဘက်ကအနာဂတ်အကွက်ကိုလှမ်းပြီးတော့ကြည်ထားဟုတ်လားမှန်လားပါအနာဂတ်အကွက်မှာဇာတိဇရာမရဏဆိုတာမပါဘူးလားပါပါတယ်ဗျာဇာတိဆိုတာကဘာလဲလို့ဆိုလို့ရှိရင်ဖြစ်တာဇာတိကဘာလဲဖြစ်တာပါဖြစ်တာဇာတိပဲရုပ်တွေနာမ်တွေရုပ်တိုင်းနာမ်တိုင်းမှာဥပတိဘင်းဆိုတဲ့ခဏငယ်3ချက်မပါဘူးလားခဏငယ်3ခုရုပ်တိုင်းနာမ်တိုင်းအကုန်ရှိအဲ့တော့ဥပခဏဆိုတာဖြစ်တာကိုပြောတာဥပခဏဆိုတာဘာလဲဖြစ်တာပြောတာအဲ့ဒီဖြစ်တာကဇာတိဝိညာဉ်ရောမဖြစ်ဘူးလားဖြစ်ပါတယ်ဗျာဝိညာဉ်ဖြစ်ရင်ဖြစ်ခြင်းဟာဇာတိပဲဘိုတေရူပဓမ္မနာဥပ္ပါဒောဇာတိဘိုတေပိုးဒီကာလ၌ရူပဓမ္မနာယုတ်နံနှစ်ပါးတို့ဤဥပ္ပါဒောဖြစ်ခြင်းသည်ဇာတိမိဤအဲ့ဒါကခဏိကဇာတိဘာလဲခဏိကဇာတိပါခဏိကဇာတိဆိုတော့ခဏတိုင်းဖြစ်နေတာပဲမဟုတ်ဘူးလားမှန်လားပါဖြစ်နေတာဖြစ်တဲ့အတွက်ယုံနံတရားတို့ရဲ့ဖြစ်ဆဲကိုအဲ့ဒါဇာတိလို့ခေါ်တယ်ဇာတိပြီးဒုက္ခလို့ဆိုတော့အဲ့ဒီဇာတိကတော့ဒုက္ခသစ္စာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါဖြင့်ဟိုမှာအောက်ကအနာဂတ်အကွက်မှာဒုက္ခသစ္စာလို့ပြမထားဘူးလားပြပါတယ်အတူတူပါပဲအဲ့ဒီအနာဂတ်ကြရင်ဒုက္ခသစ္စာဖြစ်တယ်လို့ပဲအခုပစ္စုပန်မှာရောဒုက္ခသစ္စာမပါဘူးလားပါပါတယ်ပစ္စုပန်လည်းပဲဖြစ်တာမရှိဘူးလားရှိပါတယ်ရှိတဲ့အတွက်ဇာတိဒီမှာလည်းရှိနံပါတ်2အကွက်မှာလည်းဇာတိမရှိဘူးလားရှိပါတယ်ရှိတယ်လို့မှတ်ထားလိုက်ဟုတ်လားပဋိသန္ဓေနေတာကိုမှဇာတိလို့မှတ်ထားလို့မရဘူးယုံနာနေဖြစ်နေတာလည်းပဲဇာတိလို့မှတ်ထားလိုက်အဲ့ဒါဇာတိဒုက္ခဘာဒုက္ခလဲဇာတိဒုက္ခပါဇာတိဒုက္ခဘိုတေရူပဓမ္မနာထိတိစရာဘိုတေပိုးတိကာလနဲ့ရူပဓမ္မနာယုံနာတရားတို့ဤထိတိခိတ္တခဏကလေးရက်တည်နေတဲ့ထီကာလသည်စရာမြည်အဖြစ်နဲ့အပြည့်ကြားမှာခဏကလေးလည်းမျက်စိတမိတ်လျှက်တစ်ပြက်တောင်မကြာတော့တဲ့ခဏကလေးကြားလေးမရှိဘူးလားရှိပါအဲ့ဒီကြားလေးဟာစရာပါအဲ့ဒီကြားလေးကဘာလဲစရာပါအဲ့ဒါကိုထီကာလလို့ခေါ်တယ်ဘာကာလခေါ်လဲအဲ့ဒီထီကာလဟာရုပ်တိုင်းနာတိုင်းမှာမရှိဘူးလားရှိပါတယ်အဲ့ဒီရုပ်တိုင်းနာတိုင်းမှာရှိနေတာကိုခဏိကစရာဘာစရာလဲခဏိကစရာခဏိကစရာလူတွေနာမည်တက်ပြီးတော့ခေါ်နေတဲ့အိုးတယ်လို့မပြောဘူးလားပြောပါတယ်အဲ့ဒါသမုဒိစရာဘာစရာလဲသမုဒိစရာသမုဒိစရာရဲ့ပုံစံကခန္ဓိစာရိဘောင်းအပါရိတေတဲ့စရာယခန္ဓိစာရိဘောင်းအပါရိတေစရာဆိုတာသပင်ဖြူတာတို့သွားကျူတာတို့ခါကင်တာတို့နားထိုင်တာတို့ပုံစံကြည့်ပြီးတော့ပြောတဲ့စရာဖြစ်တဲ့အတွက်အဲ့ဒါသမုဒိစရာဘာစရာလဲသမုဒိစရာသမုဒိစရာအဖိုးကြီးတယောက်ကြည့်ပြီးတော့သပင်ဖြူတာတွေကြည့်ပြီးတော့ဒီအဖိုးကြီးကအိုးနေပြီလို့မပြောဘူးလားပြောပါတယ်အဲ့ဒါသမုဒိစရာဟုတ်လားကဲနောက်တစ်ခုကမရဏသိတယ်လို့ပြောတယ်အဲ့ဒါလည်းပဲခဏိကမရဏသမုပိုတေရူပဓမ္မနာဘင်္ဂောခဏိကမရဏနာမဘိုတေပုတိကာလ၌ရူပဓမ္မနာယုတ်နံတရားတို့၏ဘင်္ဂောပျက်စီးခြင်းသည်ခဏိကမရဏနာမခဏိကမရဏမြည်၏ကဲအဲ့ဒီခဏိကမရဏကောဒီအကွက်မှာမရှိဘူးလားရှိပါတယ်အဲ့ဒါကြောင့်ဇာတိကလည်းဒုက္ခသစ္စာစရာကလည်းဒုက္ခသစ္စာမရဏကလည်းဒုက္ခသစ္စာဟုတ်လားအဲ့ဒီဒုက္ခသစ္စာတွေဟာဝိပါကဝတ္တိဘာဝတ္တိလဲဝိပါကဝတ္တိလို့အဲ့ဒီလိုမှတ်ထားလိုက်ပါကဲတခါကြီးရှင်းလိုက်ပါဦးနော်နည်းနည်းများတော့ပါ So this is a depending on orientation. You turn to the diagram. This diagram, we are now talking about session 2, page 4. This session 2, is it talking about the past or the present? Present. So that means it is happening now, in this body and mind. It's happening. At the point that you listen to the sound that Sayadaw has given, or the sound that I'm now giving out,
straight away you have a ear consciousness, and straight away the Pata distinguish as whether desirable, undesirable. If it's desirable, you will feel satisfied about it. Or something that you're hearing now, as right now, that you feel that don't know whether it's true or not, that kind of things, you take it undesirable, then you will have a unpleasant feeling right away, right now. So now this is talking about, this process is talking about happening right now, this session 2. So all the things that we have said, it is talking about current, present moment. Now, the session 1 is talking about the past, whatever you're telling in the past, that is a cause, the sankhara, right? All the activity or the action that you're telling in the past is a cause. Then the result is having a body, having a mind and matter in this life, and having all these 5 factors. Therefore, if you look at the session 2, it is considered as a present resultant continuum. 5 present resultant continuum. So this is a result of the past life. So what happened now here is all these 5, another truth. What do you see the truth? The truth is dukkha. Right after the anicca and the tanha, the second layer of cycle is say dukkha, tiksa, that means suffering, the truth of suffering. What it means is that vijnana, let's talk about 5 factors that presented in the present life, having in the present body and mind. So vijnana, this vijnana is a dukkha, suffering. Why it is so? Because vijnana, having arise, have to pass away. Arise, pass away. Because of that, it is a sankhara dukkha. Dukkha due to change. Because it had to arise, then immediately vanished. But then, for your information, you should take note that this consciousness is referring to the worldly consciousness, mundane consciousness. It's not referring to the supramundane consciousness such as the thought moment when a person attains Sotapatti Myet, Sotapatti path and fruition. At that point, there is a supramundane consciousness arised. They are not suffering. They are not considered suffering. They are supramundane. So of course there are 8 kind of supramundane consciousness for each state of enlightenment. Sotapatti, path and fruition consciousness, these 2. And Sakadagami, path and fruition consciousness, another 2. Anagami, path and fruition consciousness, this is 6. And the last one is the Arahata, path and fruition consciousness. These are supramundane consciousness, and they are not suffering in nature. Any other consciousness, let's call it simplicity, worldly consciousness, they are all suffering. Why they are suffering? Because they have a nature of arise and pass away. Similarly, look at the nama rupa, mind and body. Mind and body phenomena also, they arise and they pass away. They are impermanent, therefore it is also suffering. The 6 sense space, right? 6 sense space also, they arise and they pass away. Right? And then passa. Passa is arise when the 3 components are there. For example, the eyes, the sight, and the eyes consciousness there, the pata is there. But the moment these combinations dissolve, the pata also disappear. So because of that, impermanent, it is also dukkha, suffering. Then vedana, the feelings. The feeling also,
they arise and pass away. Therefore, it is dukkha, suffering. So all the 5 factors that you have you have obtained as a result in this life, in this body and mind, they are all suffering. It is the whole mass of suffering having the body and mind. So, if you look at the next section, which is section 3 in the diagram, the section 4. Section 4, if you look at the period, which period is referring to? Future period. Do you find that another factors, there also are 5 factors exactly the same, right? Which is say that consciousness, mind and body, 6 sense space, contact, and feeling is exactly the same. It means that that is a future resultant. If, because of the, remember that current body, this body, the nama rupa, the mind and matter, you obtain it because of as a result of what you have performed in the past. Avijja sankhara, remember? Avijja sankhara is your cause, and having the body, nama rupa in this life is a result. Whatever action, the karma that you are performing in this present life is a cause of your future karma of mind and body. Therefore, in terms of factors, they are exactly the same, just that different period. Okay? So you need to know that as long as you have a future body and mind, you will have exactly the same factors, and they are also the whole mass of suffering. And so take a look at the session 4, jati. You know the jati? Jati is above the future period. We talk about jati. It's one of the 12 link. So this jati is appear in 2 sessions. Session 2 and session 4. You look at the session. Okay, session 4 is jati, but it also appear in session 2. In what way? The jati is normally translated as birth, giving birth, arise, right? Exist, coming into existence. Why is it also present in the session 2, where it's referring to the present khana, present body, right? What is mentioned in the current moment, I mean right now, it is a birth of moment to moment, right? Jati that mentioned in the session 4 is a physical form that coming into existence, but jati that present in the session 2 is a moment by moment physical and mental phenomena arise, just a very split second, even the less than second, they are there and disappear. That moment, friction of the second is also can be taken as a birth, existent, even though it's very minute existent. So that moment to moment is also considered coming into existence. Basically, that existence is a between arising and before disappearing. There is that moment, very tiny moment. That moment is existential moment, birth, jati. Let's call it momentary birth, which is experientially happening now in this mind and body that you have. So that also can be observed as you
meditation and looking this process of dependent origination. What Sayadaw want to say is that this revolution, the cycle of dependent origination, is happening moment to moment all the time. And also look at the next one after the jati. What is it in the session 4? Is jara. Jara in OH. OH normally we look at the form. Only when you see the white hair, you say, oh, you're getting old. Now this is a one kind of OH. It is looking at the changes of the form, physical form. There's also another OH, which is moment to moment. Moment to moment OH. It is like the bird is like arising. Just now I mentioned the bird is arising, but actually the OH is I got to qualify again. OH is referring to the difference between arising and before passing away. That split moment is the OH. And then that is a disappearing. So arising into is a birth of Nama Rupa. The split moment that between the disappearing of Nama Rupa is a OH. And the disappearing of Nama Rupa is dead. So you can see it that every moment there is a birth of Nama Rupa, mind and matter, splits existence of Nama Rupa, and then death of the Nama Rupa. These are happening in this life. And then the session 2. Yeah, number 2 အကွက်နဲ့ number 4အကွက်နဲ့ပါဝင်တဲ့ပရိစ္ဆာသမုပ္ပါအင်္ဂါတွေကိုရှင်ပြီးတော့ကြည့်ပြီးတော့ဟိုဘက်ကချင်းရ5ပါးနဲ့ဒီဘက်ကအင်္ဂါ5ပါးနဲ့ဟာအတူတူပဲဒီဘက်ချင်းရ5ပါးနဲ့လည်းအတူတူဖြစ်တဲ့အတွက်သဘောတရားရောဖြစ်စဉ်ရောအတူတူလို့ပဲမှတ်ထားပါအဲ့ဒီနှစ်ကွက်လုံးဟာပိစုပန်ခန္ဓာနဲ့အနာဂတ်ခန္ဓာပဲဒါပဲကွာပိစုပန်ခန္ဓာနဲ့အနာဂတ်နောင်ခန္ဓာအကယ်၍ရလာရင်ဒီပုံစံအတိုင်းပဲဖြစ်မယ်လို့အတူတူမှတ်ပြီးတော့ထားလိုက်ပါကဲအတူတူမှတ်ထားလို့ရှိရင်ဟိုဘက်နံပါတ်4အကွက်ကိုထပ်ပြီးတော့အကျေတွင်မပြောတော့ပါဘူးပြောစရာတွေတော့ရှိပါသေးတယ်ပြောတော့မပြောတော့ပါဘူးကဲဒီတော့ထားလိုက်ပါတော့အခုဒီမှာဝေဒနာအထိပိစုပန်နံပါတ်2အကွက်မှာအကုန်လုံးရှင်းပြထားပြီးပြီကဲနံပါတ်2အကွက်နဲ့နံပါတ်3အကွက်ဂျာကာလာကမြားတွေကိုကြည့်ဟုတ်လားဂျာကာလာကမြားတွေကအဆက်ကိုပြထားတယ်ဘာပြထားတာလဲအဆက်ကိုပြထားတယ်ကဲအဲ့ဒီမှာဟိုဘက်နဲ့ဒီဘက်တဲ့ထိုးပြတယ်မြားအတူလေးတစ်ခုရှိတယ်ဟုတ်လားအဲ့ဒီမြားအတူလေးကဘာပြောသလဲလို့ဆိုတော့ဝေဒနာနဲ့တဏှာစက်နေတယ်လို့ဒီလိုပြောတယ်ဟုတ်လားအဲ့ဒီထဲကနေပြီးတော့မြားတစ်ခုကနံပါတ်2အကွက်ကိုပြန်ထိုးပြီးတော့နံပါတ်2အကွက်အမဲစာကြောင်းထဲမှာဝေဒနာနိရောဓတဏှာနိရောဓပဋိစ္စသမုပ္ပါထွက်လန်းရေးထားတာတွေ့လားတွေ့ပါပါဗျာအဲ့ဒါဘာပြောတာလဲဝေဒနာနိရောဓဝေဒနာချုပ်ခြင်းကြောင့်တဏှာနိရောဓတဏှာဤချုပ်ခြင်းသည်တံဘဝတ္တိဖြစ်တယ်လို့ဟိုဘက်ကပဋိစ္စသမုပ္ပါရဲ့ပฏิလောမဘိုင်းကိုဖန်ပြီးတော့ပြထားတာအဲ့ဒီနေရာကဘာလို့ရမှာလဲလို့ဆိုတော့ဝိပဿနာရှုရဘာလို့ရမှာလဲဝိပဿနာရှုပါအခုဒီနံပါတ်2အကွက်ထဲမှာရှိတဲ့ဝิญဉ်လဲဝိပဿနာရှုစရာရှုခွက်နာယုတ်လဲရှုခွက်သလာယရဏလဲရှုခွက်ဖတ်တာလဲရှုခွက်ဝေဒနာလဲရှုခွက်အဲ့ဒါရှုစရာတရားကြီးတယ်ပဲအဲ့ဒီရှုစရာအင်္ဂါ5ပါးကိုရှုမယ်ဆိုလို့ရှိရင်တန္တရာဟုကကျွတ်မယ်ဝေဒနာကြောင့်တဏှာမဖြစ်ဘူးဟုတ်လားဝေဒနာဆိုတာကမပေါ်ပဲနေလို့မရဘူးပေါ်မှာပဲဖြစ်မှာပဲမျက်စိနဲ့အဆင်းကိုမြင်တိုင်းနှစ်သက်စရာအာယုံကိုတွေ့ရင်နှစ်သက်တဲ့ခံစားမှုဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပါတယ်ဗျာအဲ့ဒါတားထားလို့ရမရပါဘူးမရမနှစ်သက်တဲ့အာယုံကိုတွေ့လိုက်တဲ့အခါကျတော့ဒုက္ခဝေဒနာမပေါ်ဘူးလားပေါ်ပါတယ်ဗျာအဲ့ဒါတားထားလို့ရလားမရပါဘူး
အလေလက်သဘောရှိတဲ့ဥပ္ပခဝေဒနာကောအာယုဏအာယုဏနဲ့မပေါ်ဘူးလား ဟောပါတယ်ဖြစ်ရ ပေါ်လာတာဖြစ်တဲ့အတွက်ဒါတားလို့မရဘူးဟုတ်လားတားလို့မရတော့သူ့ကိုဝေဒနာဆိုတဲ့ခုနခံစားမှုသဘောတရားကိုဝိပဿနာဉာဏ်နဲ့ရှုလိုက်ဒုက္ခံဝဝေဒနာဝေရယမနောဒုက္ခံဝေရယမိတိပဇာနာတိဖယားကရှုဖို့ခေါ်ထားဒုက္ခံချမ်းသာပါတယ်ဆိုတဲ့ဒုက္ခဝေဒနာကိုဝေရယမနောခံစားရသည်ရှိသောခုနမျက်စိနဲ့အစင်လှလှလေးမြင်လိုက်တဲ့အခါကျတော့ကျဉ်းနှံ့နေတဲ့ခံစားမှုလေးအကယ်၍ပေါ်လာပြီဆိုရင်ဒုက္ခံချမ်းသာပါတယ်ဆိုတဲ့ဝေဒနာကိုဝေရယမိခံစားနေပါ၏ကိုယ်တဏ္ဍာကိုပေါ်နေတဲ့ဝေဒနာကိုအော်ဒါဒုက္ခဝေဒနာခံစားနေတာဘာလားလို့အသိကပ်ပြီးတော့မှတ်လိုက်ဟုတ်လားဒုက္ခဝေဒနာဒါကျဉ်းနေတဲ့နေတဲ့ဒုက္ခဝေဒနာပေါ်နေတာဘာလားလို့ကိုယ်တဏ္ဍာအမြဲပေါ်နေတာပါမရှုမမှတ်ပဲထားနေလို့အဲ့ဒါလို့ရှုလိုက်မှတ်လိုက်တဲ့အခါကျတော့ဒီအာယုံကိုနှစ်သက်တွေ့တာတဲ့ထပ်ပြီးတော့ကြည်ကျင်တဲ့တဏှာမလာဘူးဟုတ်လားလာသေးလားရှုလိုက်မှတ်လိုက်တဲ့အခါကျတော့ဒါဖြစ်ပြမသွားဘူးလားဖြစ်ပြသွားတဲ့အခါကျတော့ဖြစ်ပြမြင်လိုက်တဲ့ဝိပဿနာဉာဏ်အဲ့ဒီဖြစ်ပြမြင်လိုက်တဲ့ဝိပဿနာဉာဏ်ကကိလေသေမာရင်တော့နိဗ္ဗာနံဂစ္စတိတိမေဃောလို့ဆိုတဲ့အတိုင်းကိလေသာကိုသူကတတ်တယ်ဝိပဿနာဉာဏ်ကကိလေသာကိုဘာလို့လဲတတ်လိုက်တဏှာဆိုတာကိလေသာမဟုတ်ဘူးလားဝိပဿနာဉာဏ်နဲ့ဝေဒနာကိုရှုလိုက်တဲ့အခါမှာတဏှာမလာဘဲနဲ့တဏှာလာခွင့်မရတာကိုနိရောဓဟုတ်လားအဲ့ဒါတဏှာချုပ်သွားတာပဲအဲ့ဒါကိုဝေဒနာနိရောဓတဏှာနိရောဓဝေဒနာနိရောဓဝေဒနာချုပ်သွားတယ်ဘာနဲ့ရှုလိုက်လဲဝိပဿနာဉာဏ်နဲ့ရှုလိုက်တဲ့အခါမှာဖြစ်ပြမသွားဘူးလားဖြစ်ပြသွားတာဝေဒနာချုပ်သွားတယ်ဝေဒနာချုပ်တယ်ဆိုတဲ့နေရာမှာတဏှာကိုကျေးဇူးမပြုဘဲနဲ့တဏှာဖြစ်မလာဘဲနဲ့ချုပ်သွားခြင်းမျိုးဖြစ်တဲ့အတွက်ဝေဒနာနိရောဓတဏှာနိရောဓလို့ပြောတာပါဝေဒနာချုပ်သွားတာနဲ့တဏှာလည်းချုပ်သွားတယ်ချုပ်သွားတဲ့အတွက်ဣဇဒတဏ္ဍာမှာကိလေသာတည်င်ကရှုကြိုက်မှတ်ခိုက်တဏှာဆိုတဲ့ကိလေသာသိသွားတာဟုတ်လားကိလေသာဆိုတာယောဂီတို့ရဲ့ခန္ဓာအစဉ်မှာအစုလိုက်အပုံလိုက်အများကြီးဒေါသတွေလည်းဖြစ်เสียအများကြီးမောဟတွေလည်းဖြစ်เสียအများကြီးမာနတွေလည်းထောင်လွှားစရာတွေအများကြီးအဲ့ဒါတွေကကိလေသာတွေအဲ့ဒါဘာတွေလဲကိလေသာတွေဟာအပုံလိုက်ရှိအဲ့ဒီအပုံလိုက်ရှိနေတဲ့ကိလေသာတွေကိုမရှုမမှတ်ဖဲထားရင်အာယုံ6ပါးကိုမရှုမမှတ်ဖဲထားတဲ့အခါမှာအဲ့ဒီကိလေသာတွေကထပ်ပြီးတော့တိုးလာတယ်မရှုမမှတ်ဖဲထားရင်တိုးလာတယ်ရှုလိုက်မှတ်လိုက်တဲ့အခါကျတော့ချုပ်ပြောက်သွားတယ်တိုးမလာဘူးယော့သွားတယ်ဘာဖြစ်သွားလဲကိလေသာဒုတေကြီးနဲ့ရှိနေတဲ့ခန္ဓာအစဉ်ကိုနှမ်းပုံကြီးတစ်ပုံလို့မှတ်ထားဟုတ်လားနှမ်းစီသေးသေးလေးတွေအဲ့ဒီမှာစုပုံထားတဲ့နှမ်းပုံကြီးတစ်ပုံဝိပဿနာဉာဏ်နဲ့ယုံနာသဘာဝတွေကိုပြစ္ဆုတ်ပံတဲ့တဲ့ယုံနာသဘာဝတွေကိုရှုလိုက်မှတ်လိုက်တဲ့အခါကျတော့နှမ်းပုံကြီးတွေကနှမ်းတစီကိုကောက်ပြစ်တယ်လို့ပဲဟုတ်လားအလွန်ကြီးမားတဲ့နှမ်းပုံကြီးတွေကနှမ်းတစီယော့မသွားဘူးလားယော့ပါပါကောက်ပါများလာတဲ့အခါကျတော့တဖြည်းဖြည်းနှမ်းစီပေါင်းများစွာယော့မသွားဘူးလားယော့ပါပါထပ်ပြီးတော့ကောက်လိုက်တဲ့အခါကျတော့နှမ်းပုံကြီးကုံသွားတယ်လို့ကိလေသာတွေကုံသွားမှာပဲအဲ့ဒါဝိပဿနာရဲ့သဘောဟုတ်လားအဲ့ဒါကြောင့်မို့လို့ဒီပရိစ္ဆာသမုပ္ပါသင်္နာဟာခန္ဓာဖြစ်စဉ်ကိုရှုဖို့လို့မပြောဘူးလားပြောပါဘူးခန္ဓာဖြစ်စဉ်ဟောဒီပရိစ္ဆာသမုပ္ပါကမိမိတို့ရထားတဲ့ခန္ဓာမှာဖြစ်ပြနေတဲ့ပရမတ်တရားတွေဟုတ်လားအဲ့ဒါတွေကိုပရိစ္ဆာသမုပ္ပါနီးနဲ့ဘုရားကိုယ်တော်မြတ်ကဟောပြထားတာဝိညာဉ်ဆိုတာလဲစိတ်ဆိုတာပရမတ်တရားနာနေယုတ်တွေဆိုတာလဲပဲပရမတ်တရားတွေဟုတ်လားသလယရဏဆိုတာလဲပဲခုနမျက်စိနာနာလျာကိုယ်စိတ်အကြည်ဓာတ်6မျိုးပတာရယုံ5ခုအဲ့ဒါယုတ်တရားတွေနှုတ်ပြီးတော့ဓမ္မယရဏဆိုတာကနံတရားရုပ်တဲ့နံ2ရပ်ပေါင်းစပ်ပြီးတော့ထားတဲ့ဓမ္မယုံတွေရှိတယ်ဓမ္မရမဏပနပတာရဒုက္ခမစိတ်ဓာစေတသိကရူပနိဗ္ဗာန်ပညာတိဝေဒေနသရသင်္ကရှိတိဆိုတော့ဓမ္မယုံတွေအဲ့ဒီတော့မရှုပဲထားလို့ရှိရင်ဟိုမှာမြားတစ်ခုကပြထားတယ်
ဝေဒနာပစ္စယတဏှာပဋိစ္စသမုပ္ပါလေလံဟုတ်လားအဲ့ဒါမြားကောက်ကလေးနှစ်ခုမပါဘူးလားအဲ့ဒါဟိုဘက်နဲ့ဒီဘက်ခွဲပြထားတယ်ရှုမှတ်လို့ရှိရင်ဝေဒနာချုပ်မယ်တဏှာမလာဘူးမရှုမမှတ်ပဲထားရင်ဝေဒနာနဲ့တဏှာဆက်မယ်တန်ត្រာလဲမယ်အဲ့ဒါကအဲ့ဒီမြားနှစ်ခုကအဲ့ဒီလိုပြထားတယ်ကဲတခါကြီးရှင်းလိုက်ပါဦးနော်ဟုတ်ပါဗျာSo, just understand that session 2 and 4, in terms of factors, they are the same. Just the difference is between the talking about the aggregate, khanna means the nama, mind and body in present life, present period. The other one is session 4 is mind and body in the future period, future khanna, future mind and body. Okay, aggregates. So, of course, there are some differences, but Sayadaw have no time to go into the very detail. In fact, this 5 days is very minimum. In Burma, he will teach the 5 factors. Just now talk about Vijnana, Nama, Rupa, 1 factor, 1 day. So you can see the amount of time needed to really go into the detail. So, for this time, he cover in the summary, so they cover everything. So, what you need to do is that whatever all these 5 factors, consciousness and mind and body, 6 sense spaces, contact and feelings, they all you need to apply mindfulness. You must apply the noting mind, vipassana jnana, to know the nature of arising and passing away. Then only there is a way to exit or cut or stop this cycle of dependent origination. Look at the diagram. Between the session 2 and session 3, there is a link. You see that in this diagram there is an arrow showing that session 2, this is 2 and 3. So you see, if you look at here, there is an arrow coming out from this link and pointing towards the left. You see that? And there is the outermost layer on the session. Let's read it together a bit, not so clear in this diagram. Let me read it out and you write it down, what is it meaning. It says Vedana Nirodha Tanha. It means that with the cessations of feelings, Nirodha means cessation, Tanha ceased. Tanha means craving ceased. So write down in English that with the cessations of feelings, craving ceased. That's the meaning. And you say Nirodha, exit. If you want to know where is the exit from samsara, this is the one. So you need to really know, because the arrow in this diagram is not clear. You better mark it very clearly, because you can see from here in Burmese, this diagram is very clear. Please write it down. That is the exit from samsara. Okay. Now you see Nirodha exit from Viticca Samuppa. It means exit from samsara. It's the same thing, huh? Dependent origination is same as cycle of life and death. Samsara is same. So take note of that and pay attention. This is exiting. So now, what does it mean? It means that whenever there is a Vedana arise, feeling arise, you've got to use a noting mind. The mindfulness, apply to it. The moment you can note these feelings arising and passing away, the impermanent nature of feelings, then you stop. The feeling cannot lead to craving.
That means the vipassana noting mind has cut off or killed the kilesa tanha. It killed the craving. Craving cannot arise because the knowing mind, the noting mind has dissolved the feelings. Or knowing the impermanent nature of the feeling, it cannot lead to craving. Now it doesn't mean that there is no more feeling, you know. What it means is that the feeling is, you cannot stop. It's always there. As long as you have a body, as long as you have a sixth sense base, there is a contact, there is a feeling. You cannot stop the feeling. But through the noting and knowing the impermanent nature of the feeling, it cannot lead to craving. That's where you cut away the cycle of dependent origination. So what it means is that if you do not pay attention to, be mindful of these feelings, what will happen? The circle will continue. This is the meaning of the arrow. If you look at the arrow, there is two arrows. One is pointing to the left, another one is pointing to the right. This way, right. So moving forward, right? Moving forward arrow means that, let us read together. In the session 3, it reads, the outermost layer is a Vedana Pachaya Tanha. It means, depending on the feelings, craving arises. So that is how the circle of dependent origination continue. That's why I say the way of dependent origination. That means is continue. As long as you do not practice the vipassana meditation, vipassana meditation, you do not be mindful of that, you shall continue. What happened? Attachment to the feeling will arise. Okay? So now I move forward. So imagine that. Just a minute. So every time you note and you know the rising and vanishing of the feelings, that will kill the kilesa. Kilesa means the craving. There are so many craving or defilements or defilements in this body and mind, such as greed, hatred, delusions, pride, so many. They are massive. You cannot count. So as long as you do not note as they arise, all these defilements arise, what will happen? If you do not know, they will multiply. They will grow more and more. As long as you keep on noting, keep on knowing all these defilements as they arise, they will be lesser and lesser. Imagine that there is a huge mountain of sesame seed right in front of you. Every time you go and pick one seed and pick it and take it away, what happens? It becomes less by one. Right? But if you keep on doing it one seed at a time and you don't stop, what happens? Eventually, the whole sesame seed, mountain of sesame seed disappear. Similarly, you need to practice whatever the mental and physical phenomena that are happening in this aggregate, in this body and mind. You need to note it, know it as it arises. Note and know the rising and passing away of this phenomena. Then you will be cutting away this cycle of life and death. Yeah, right. ဒါလို့ရှိရင်ပရိစ္ဆသမုပ္ပါကန္တာကိုအဲ့ဒီနေရာမှာပဲခဏညရက်တန့်ပြီးတော့ထားကြရအောင်။ကျန်တဲ့အပိုင်းနေမနေ့ကညကြမှာဆက်ပြီးတော့ဘုန်းကြီးပြောပါမယ်။ခဏညဘာပြောခြင်းလဲလို့ဆိုလို့ရှိရင်နေ့လေကတော့ကဘုန်းကြီးစီကိုသိလို့တဲ့အချက်တွေမေးဖို့အတွက်တက္ကကြီးတစ်ယောက်ရောက်လာပါတယ်။ဒီကဘာသာပြန်တဲ့တက္ကကြီးနဲ့အတူသူကမြန်မာစကားမတတ်ရှာတော့ဘာသာပြန်တဲ့တက္ကကြီးနဲ့အတူရောက်လာပြီးတော့သူဟာ
တရားထိုင်လာတာ3နှစ်4နှစ်ရှိနေပါပြီတရားထိုင်လာတာ3နှစ်4နှစ်ရှိနေတော့ခုအထိသူ့မှာဘာမှထူးခြားတဲ့တရားမရသေးပါဘူးသူပြောတဲ့စကားချုပ်ပေါ်လေထူးခြားတဲ့တရားမရသေးတဲ့အတွက်သူ့စိတ်ထဲမှာတန်တရားတွေဝင်ကျင့်တဲ့တရားပဲမှားနေသလားသူလုပ်တဲ့လုံနိလုံဟန်တွေဘကပဲမမှန်ကန်ဘူးလားဘာဖြစ်လို့မရတယ်လဲဆိုတဲ့တန်တရားတွေသူဝင်အဲ့ဒီနေရာမှာဘုန်းကြီးရှင်းပြတဲ့အထဲမှာသူ့အကြမ်းမြင်ရှင်းပြလိုက်တာတခုရှိတယ်ဘုန်းကြီးတာဝန်ယူလိုက်တဲ့ညကြရင်ဒါထပ်ပြီးတော့ဘုန်းကြီးပြောပေးမယ်လို့တာဝန်ယူထားတာရှိတယ်အဲ့ဒီအကြောင်းအရာကိုအခုနှစ်လေတဲ့ရှင်းလာတဲ့ပြည့်ပြည့်စုံစုံလေးဘုန်းကြီးပြောပေးပါမယ်ဘာလဲလို့ဆိုလို့ရှိရင်မြတ်စွာဘုရားသာဝိထိပြီးဇေရဝံကျောင်းမှာသတင်းသုံးနေတဲ့အချိန်မြတ်စွာဘုရားရဲ့လက်ရရန်အက္ခတဝကမထေဖြစ်တဲ့ရှင်သာရိပုတ္တရာမထေကြီးဘယ်သူလဲရှင်သာရိပုတ္တရာမထေပါဗျာရှင်သာရိပုတ္တရာမထေကြီးထံမောက်မှာသာဝိထိတိုင်းပြည်တွေကဗဒိန်ဆရာကြီးရဲ့သားတစ်ယောက်ပေါ့ယောက်ျားအဲ့ဒီသားတစ်ယောက်ကရှင်သာရိပုတ္တရာမထေကြီးထံမောက်မှာဝင်ရောက်ပြီးတော့ယဟန်ပြုတ်တယ်ငယ်ငယ်ရွယ်ရွယ်ပုဂ္ဂိုလ်ဖြစ်တဲ့အတွက်အဲ့ဒီရှင်သာရိပုတ္တရာမထေကြီးထံမောက်မှာယဟန်ပြုတ်လာတဲ့ဗဒိန်ဆရာရဲ့သားအဲ့ဒီယဟန်ငယ်ကိုရှင်သာရိပုတ္တရာမထေကြီးကကမ္မထမ်းပေးမထေကြီးကရှင်သာရိပုတ္တရာဆိုတဲ့မထေကြီးရဲ့အနေအထားကိုနည်းနည်းပြန်ပြီးတော့ပြောပါပညာအရာမှာဣတိရရဘယ်လိုအရာဣတိရရလဲပညာအရာမှာဣတိရပါမြတ်စွာဘုရားရဲ့တရားဓမ္မတော်တွေကိုအကုန်လုံးသိပ္ပလုံးစုံအကုန်လုံးတတ်သိနားလည်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်သူ့ကိုဓမ္မသေနာပတိလို့နာမည်တက်ထားဘယ်လိုနာမည်တက်ထားလဲဓမ္မသေနာပတိပါဗျာအလွန်ကြီးကျယ်တဲ့ပညာအသိဉာဏ်ရှိတဲ့အတွက်သူ့ကိုပညာဣတိပေးထားတာဟုတ်လားဘာဣတိရထားလဲပညာဣတိရဒါပုဂ္ဂိုလ်အနေကိုသိအောင်နည်းနည်းသဘောပေါက်အောင်နားလည်ထားဘလောက်အထိပညာကြီးကျယ်သလဲဆိုရင်အဲ့ဒီရှင်သာရိပုတ္တရာမထေကြီးဟာတဲ့ဘုန်းကြီးတို့စာပေမှာပြထားတာတကဘာပါလုံးယူရတဲ့မိုးရေပေါက်တွေကိုဘလောက်အထိရှိတယ်ဆိုတာရေတွက်နိုင်တဲ့စွမ်းရည်ရှိတယ်ကဲစဉ်းစားကြည့်ပါအခုယောဂီပုဂ္ဂိုလ်တွေခုနရွာသွားတဲ့မိုးရေတွက်လို့ရမလားမရပါဘူးမရမလဲအဲ့ဒီလောက်အထိပညာကြီးကျယ်ကြောင်းကိုမနှိုင်းရှင်အပ်တဲ့ဥပမာနဲ့နှိုင်းရှင်ပြထားတာပါအဘုဒ္ဓပမာလို့မဖြစ်နိုင်တဲ့ဥပမာကိုနှိုင်းရှင်ပြီးတော့ပြထားတာကိုခွန်ကြီးတို့စာပေသုံးကအဘုဒ္ဓပမာလို့သုံးတယ်ဒါကြောင့်အဲ့ဒါနှိုင်းရှင်ပြထားတဲ့စကားပါအလွန်ပညာကြီးကျယ်ကြောင်းကိုထင်မြင်လာအောင်သဘောပေါက်အောင်နှိုင်းရှင်ပြတဲ့စကားလုံးလို့မှတ်ထားပါတကယ်တော့ဘယ်သူမှရေတွက်လို့မရပါဘူးသူ့မှာရေတွက်နိုင်စွမ်းရှိတယ်ဆိုတာဘလောက်ဉာဏ်ပညာထက်မြက်တယ်ဆိုတာခန့်မှန်းနိုင်အောင်ပြထားတာပါကဲအဲ့ဒီကိုရောကြီးတပည့်ဖြစ်တဲ့ယဟန်ငယ်ဗရိန်ဘဝကလာတဲ့ယဟန်ငယ်ကိုသူကကြည်ပြီးတော့ဒီယဟန်ငယ်ကသူ့စီမှာကမ္မထမ်းတောင်းတယ်အရှင်ဘုရားတပည့်တော်တရားကျင့်နေတယ်ဖေဟာတရားကျင့်ပုံကျင့်နည်းသင်ပေးပါလို့ကမ္မထမ်းတောင်းလိုက်တဲ့အခါမှာရှင်သာရိပုတ္တရာကြီးကစဉ်းစားတယ်ဒီယဟန်ငယ်ဟာငယ်ရွယ်သေးတယ်ငယ်ရွယ်တဲ့ပုဂ္ဂိုလ်တွေဆိုတာရာဂထူပြောတယ်ဘာထူပြောလဲရာဂထူပြောတယ်ဆိုတာဘုန်းကြီးတို့တရားဓမ္မတွေငယ်ရကကြည်လာတာပဲအကုန်သိမှာပါဟလားအဲ့တော့ရာဂထူပြောနေတဲ့အရွယ်ဖြစ်တဲ့အတွက်ဒီယဟန်ငယ်ကိုငါကမ္မထမ်းပေးရင်အတုပကမ္မထမ်းနဲ့တော်မယ်ဘာကမ္မထမ်းနဲ့လဲအတုပကမ္မထမ်းပါအတုပကမ္မထမ်းဟုတ်လားအတုပကမ္မထမ်းဆိုတာကသဇိဝိကာသနေဇီဝဒုဝိဒအတုပါမတာလို့ဆိုတဲ့အတိုင်းလူသေးကောင်းသွားရှုတဲ့အတုပါမျိုးကနေဇီဝိကအတုပါလို့ခေါ်တယ်အသက်ရှိခန္ဓာကိုရှုတဲ့အတုပါမျိုးကသဇိဝိကအတုပါလို့ခေါ်တယ်ကိုရထားတဲ့ခန္ဓာအိမ်ကိုလည်းပဲအတုပကမ္မထံပွားလို့ရတယ်အသက်ရှိနေတဲ့ခန္ဓာအိမ်ကိုပွားတဲ့ကမ္မထံကိုသဇိဝိကအတုပါလို့ခေါ်တယ်အသက်မရှိတဲ့ခန္ဓာရုပ်ခန္ဓာနာခန္ဓာကိုပွားများတဲ့ကမ္မထံကို
နေစီဝိကအတုပါလို့ခေါ်ပါတယ်ကဲဒါတွေကတော့သိအကျေကျေပြောနေဖို့မလိုပါဘူးအတုပါဆိုတဲ့စကားလုံးကမတင့်တယ်မဖွယ်ရာဆက်ဆုပ်စရာလို့ပြောတယ်နတ္ထိသူပံဣတသာကာယတာဒီအတုပံဟောဒီခန္ဓာအကြီးဟာဘယ်ဘက်ကကြည့်ကြည့်ဘယ်ပုံစံနဲ့ကြည့်ကြည့်တင့်တယ်ဖွယ်ရတဲ့သဘောမရှိဘူးမတင့်တယ်မဖွယ်ရတဲ့ဆက်ဆုပ်ဖွယ်ရခန္ဓာအကြီးပါလားလို့ကိုယ်ခန္ဓာကိုကြည့်ပြီးတော့ရှုရတဲ့ကမ္မထာဘုန်းကြီးတို့မဟာသတိပဋ္ဌာန်သုတ်တံပါဠိတော်မှာနဝတိပဋ္ဌိကကာယကာယ ानु ပါဒနာရှုတဲ့အခါမှာအတုပကမ္မထာရှုဖို့နေပါပါတယ်ပြောဖို့အချိန်ကမရောက်နိုင်ပါဘူးကဲဒါဖြင့်အဲ့ဒီကိုယ်တော်လေးကိုအဲ့ဒီအတုပကမ္မထာရှုရင်ရာဂကင်းဒါကြောင့်မို့လို့ဒီအရွယ်ဟာရာဂများတဲ့အရွယ်အတုပကမ္မထာနဲ့တော်တယ်ဆိုပြီးတော့ရှင်သာရိပုတ္တရာကြီးကအဲ့ဒီကိုယ်တော်လေးကိုအတုပကမ္မထာရှုဖို့ပေးလိုက်ကိုယ်တော်လေးကတော်တယ်သွားပြီးတော့တယောက်တည်းစိတ်ညင်အရကပ်ပြီးတော့အတုပကမ္မထာကိုပွားတယ်ပွားတဲ့အခါကျတော့ဘာတရားမှမရဘူးတမာဓိတောင်မရဘူးတမာဓိတောင်ရရလားမရပါဘူးခင်ဗျာမရဘူးမထင်ဘူးမထင်တော့ကိုတော်လေးကပြန်လာပြီးတော့ဆရာဖြစ်တဲ့ရှင်သာရိပုတ္တရာကြီးကိုအရှင်ဘုရားပြီးတဲ့ကမ္မထာတပည့်တော်ရှုတယ်ဗျာ5 6ရက်9ရက်စသဖြင့်ရှုလိုက်တာတမာဓိတောင်မရဘူးခင်ဗျာဒီလိုလျှောက်တဲ့အခါကျတော့ရှင်သာရိပုတ္တရာကြီးကငါပေးတဲ့ကမ္မထာကသိမပြည့်စုံသေးဘူးနဲ့တူတယ်ပြည့်စုံအောင်ထပ်ပြီးတော့အကျယ်ချက်ဟောမယ်ဆိုပြီးတော့အဲ့ဒီကိုတော်လေးကိုအတုပကမ္မထာကိုပဲထပ်ပြီးတော့ပြည့်ပြည့်စုံစုံထပ်ဟောကဲမင်းအဲ့ဒီတိုင်သွားကျင့်ကြီးဆိုပြီးတော့ခိုင်းလိုက်ကိုတော်လေးကဒုတိယအကျင့်သွားကျင့်ဒါပေမဲ့သမာဓိတောင်ရမှာဒုတိယအကျင့်ကျင့်တာကဲဒုတိယအကျင့်တစ်ခါတည်းတစ်လနှစ်လစသည်ကျင့်လိုက်တဲ့အခါသမာဓိတောင်ရမလားတော့နောက်တစ်ခါသွားပြီးတော့တတိယအကျင့်ရှင်သာရိပုတ္တရာကြီးပြန်ပြီးတော့လျှောက်အရှင်ဘုရားပြည့်တဲ့အတိုင်းတပည့်တော်ကျင့်တာသမာဓိတောင်မရဘူးခင်ဗျာမရတဲ့အတွက်ထပ်ပြီးတော့ရှင်သာရိပုတ္တရာကြီးကငါဟောတာမစုံသေးဘူးနဲ့တူတယ်ဆိုပြီးတော့ဥပမာနဲ့တကွာအကြောင်းနဲ့တကွာပေါ်လွင်ထင်ရှားအောင်ထပ်ပြီးတော့ပြည့်ပြည့်စုံစုံထပ်ဟောလိုက်တဲ့အတိုင်းကိုတော်လေးကတော်ရဲသွားပြီးတော့ကျင့်တယ်အချိန်သာ4လကြာသွားတယ်ဘယ်တော့ကြာသွားလဲ4လပါဗျာ4လတိုင်းနဲ့အထုတ်ပေမဲ့တမာဓိတောင်မရဘူးဟုတ်လားကဲတမာဓိတောင်မရတော့ကိုတော်လေးကပြန်ကြွလာပြီးတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးကိုလျှောက်တယ်အရှင်ဘုရားပေးတဲ့အတိုင်းတပည့်တော်ရှုတာဗျာတဲ့4လကအချိန်ကုန်သွားတယ်တပည့်တော်တမာဓိတောင်မရဘူးဗျာအဲ့ဒါလို့လျှောက်တဲ့အခါကျတော့မှရှင်သာရိပုတ္တရာကြီးကစဉ်းစားတယ်ဒီကိုတော်လေးဟာဗုဒ္ဓဝေနေယပုဂ္ဂိုလ်နဲ့တူတယ်တာဝကဝေနေယပုဂ္ဂိုလ်တော့မဟုတ်တော့ဘူးစဉ်းစားတာဉာဏ်ပညာအမှန်တန်ထက်မြက်တဲ့တကုရှင်အရိယာကြီးတောင်မှကမ္မထံပေးမဲ့တပည့်ကိုဣဇာတယအလိုဆန္ဒကိုမသိဘူးဟုတ်လားကဲအဲ့ဒါတွေ့ကြည့်ပါဒီတော့ရှင်သာရိပုတ္တရာကြီးကစဉ်းစားတယ်ဒီကိုတော်ဟာတာဝကဝေနေယတာဝကတွေဟောတဲ့တရားနာလို့တော့သူကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်မဟုတ်ဘူးမြတ်စွာဘုရားချု့မှကျွတ်မဲ့ပုဂ္ဂိုလ်နဲ့တူတယ်သူကအဲ့လိုဖြစ်ပြီးတော့အဲ့လိုစဉ်းစားပြီးတဲ့အခါကျတော့ကဲဒါဖြင့်ငါတပည့်လိုက်ခဲ့မြတ်စွာဘုရားထံသွားမယ်မြတ်စွာဘုရားထံမောက်ကိုခေါ်ပြီးတော့သွားတယ်ကဲတခါကြီးအဲ့ဒီအပိုင်းအထိပြောပြလိုက်ပါဦးနော် So for tonight explaining the dependent origination we'll stop for a while and continue tomorrow. So now the discourse from the Buddha. Sayadaw said that this afternoon one of the yogi came and asked Sayadaw that he has been practicing for 3 to 4 years, but until now there is not much improve in the meditation. So he was wondering whether the method or the way was correct or not. So this kind of doubt, no, about the method is in the mind. So Sayadaw has given this story, this about that happened in the Buddha time.
in the summary form. At the same time, Sayadaw has said that in the evening talk, Sayadaw will repeat this story and in more detail. So this is story during the Buddha time in the Savatthi country. Buddha was residing in Siddhavanta monastery. So at that time, the Venerable Sariputra is a right-hand disciple of Lord Buddha, and he is the chief of Dhamma. What it means is that he is the best in the wisdom aspect, only the second to Lord Buddha. Among all the disciples, he is the best. So he has a young monk ordained under him. In fact, there is a young man ordained under him, and then because this young man actually his father have a shop of goldsmith. So this young man become a monk. So then naturally he would go to his teacher, preceptor, and ask for the meditation object. So this Venerable Sariputra think, he is a young man, young monk. Normally young people are very, they have a lot of lust. So he think that there is a meditation subject or object called meditation on the repulsiveness of the body. The meditation on the repulsion of the body is to counter the lust. By contemplating on the repulsion or unpleasantness of the body, one can be able to counter the lust in the mind. So he gives this subject to meditate and teach him. So then, after receiving this meditation object from the teacher, he go to the forest and then meditate on that repulsion of the body. After 4 or 5 days, he did not even have a concentration. Don't talk about vipassana insight. Don't even have the concentration. So he go back to the Venerable Sariputra and said, Venerable Sir, I follow I observe, I pay attention to the object of meditation and the unpleasantness of the body, but I did not have anything. So Venerable Sariputra think that maybe the way I explain is not detailed enough. So he elaborate on the way how to meditate on the unpleasantness of the body, the different parts of the body, and ask him to go back and practice. So the young monk practiced for 1 to 2 months. Nothing happened. No samadhi. Come back. Tell Venerable Sariputra, now I have practiced 1 to 2 months. No progress at all. So Venerable Sariputra think that still maybe there is my teaching is not complete. So he give a lot of example, illustration, then he teach him and ask him to go back and practice 1 more time. This time coming to 4 months. Even though he practiced the same object of meditation for 4 months, not even samadhi, the basic samadhi he obtained, he achieved. Go back to his teacher, say that nothing happened. So then, Venerable Sariputra think that this young monk may not realize the Dhamma through the teaching of the disciple of Buddha, Savaka. Savaka means disciple of Buddha. Maybe he will only realize the Dhamma only if a Buddha teach him. He thinks that way. Thinking that ask him to come along with him and go to the Lord Buddha, go to see the Lord Buddha. All right. ရှင်သာရိပုတ္တရာကြီးကမိမိကမ္မထံပေးလို့လေးလတိုင်တရားအထုတ်လို့ကမ္မထံမရတဲ့သမာဓိတောင်မရတဲ့ယဟန်ငယ်ကိုခေါ်ပြီးတော့မြတ်စွာဘုရားထံမှောက်ရောက်သွားပြီ
မြတ်စွာဘုရားထမ်းမောက်ရောက်တဲ့အခါကျတော့မြတ်စွာဘုရားကမြတ်စွာဘုရားကိုရှ िख ိုးဥချတင့်တယ်လျှောက်ပတ်တဲ့အရာမှာထိုင်ပြီးတဲ့အခါကျတော့ဘုရားကိုရောမြတ်ကရှင်သာရိပုတ္တရာကြီးကိုသာရိပုတ္တရာဘယ်လိုအကြောင်းကြောင့်ဒီယဟန်ငယ်ကိုခေါ်ယူလာရတယ်လဲလို့ဘုရားကိုရောမြတ်ကစကားဆရအောင်မေးတာပါဘုရားကသိပြီးသားပါမေးလိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာကြီးကမြတ်စွာဘုရားကိုလျှောက်တယ်ဘုန်းတော်ကြီးမှာမြတ်စွာဘုရားတဲ့ဟောဒီယဟန်ငယ်ကိုတပည့်တော်အတုပကမ္မထံကိုပြေးတယ်ဗျာအတုပကမ္မထံကို၄လတိုင်တိုင်ပွားများအထုတ်ပေမဲ့သူ့မှာသမာဓိတောင်မရဘူးဗျာတဲ့သမာဓိတောင်မရတဲ့အတွက်တာဝကဝိနည်းတာဝကချွတ်လို့ကျွတ်မဲ့ပုဂ္ဂိုလ်မဟုတ်ဘူးဗုဒ္ဓဝိနည်းဖယားကိုယ်တော်တိုင်ချွတ်မှကျွတ်မဲ့ပုဂ္ဂိုလ်ဆိုပြီးတော့တပည့်တော်ထင်မြင်လို့ဒီယဟန်ငယ်ကိုမြတ်စွာဘုရားထမ်းမောက်ခေါ်ယူလာတာဖြစ်ပါတယ်ဗျာမြတ်စွာဘုရားဒီယဟန်ငယ်ကိုတင့်တော်တဲ့ကမ္မထံပေးတော်မူပါဆိုပြီးတော့ရှင်သာရိပုတ္တရာကြီးကလျှောက်တာဒီတော့ဘုရားကိုယ်တော်မြတ်ကယဟန်ငယ်ကိုဘုရားကိုယ်တော်မြတ်ရဲ့သဗ္ဗညုတရွှေဉဏ်တော်နဲ့သုံးသပ်ဆင်ခြင်တော်မူပါတယ်ဒီယဟန်ငယ်ကဘယ်လိုအစ္ဆာတရားရှိသလဲဘယ်ဘဝကလာခဲ့တာလဲစသဖြင့်ဘုရားကိုယ်တော်မြတ်ကသဗ္ဗညုတရွှေဉဏ်တော်လို့ပြောရအောင်တတ္တဝါရဲ့အစ္ဆာတရားကိုဣန္ဒြိယပရောပရိယတိညာအာသယာနုတ္တိယဉာဏ်တော်တွေရှိတယ်အဲ့ဒီဉာဏ်တော်တွေနဲ့ဘုရားကိုယ်တော်မြတ်ကကြည့်ဆင်ញင်တော်မူလိုက်တဲ့အခါကျတော့ဒီကိုယ်တော်လေးဟာဟိုးလွန်ခဲ့တဲ့အတိတ်ဘဝတုန်းကဗဒိန်ဆရာဘဝနဲ့ကျင်လည်ခဲ့ဘာနဲ့ကျင်လည်ခဲ့လဲမသိဆရာဘဝနဲ့ဗဒိန်အလုတ်ကိုဇက်တိုက်ဘဝ900တိတိတယ်ဘယ်လောက်လဲဘဝ900ဘဝ900ဇက်တိုက်ဗဒိန်လုပ်ငန်းကိုသူကလှုပ်လာခဲ့တယ်အဲ့ဒါကအထုံပါရမီခေါ်တယ်ဟုတ်လားသူလှုပ်လာခဲ့တဲ့လုပ်ငန်းအဲ့ဒီလုပ်ငန်းတွေကလည်းပဲနောက်ဆက်ပြီးတော့ကျေးဇူးပြုတယ်ဒါကြောင့်သူကဘဝကဗရိန်ဘဝနဲ့ဘဝ900တိတိကျင်လဲလာခဲ့တာကိုဘုရားကိုယ်တော်မြတ်တွေ့တယ်ဗဒိန်ဆရာဆိုတာလက်ဝတ်တန်းစာယရနာတွေလှလှပပထုလုပ်နေတဲ့ဆရာမဟုတ်လားမှန်ပါဗျာသူတို့ကအလှအပကိုအများကြီးကြိုက်တယ်ဗဒိန်ဆိုတာလှတာကိုပဲသူတို့ကရှားတယ်လှတာလုပ်ပေးမှဒီဗဒိန်လုပ်တဲ့လက်ဝတ်တန်းစာယရနာတွေကိုဝတ်ဆင်တဲ့ပုံကိုယ်တွေကနှစ်သက်မှာဒါကြောင့်သူတို့ကအလှအပကိုရှာရတဲ့အလုပ်ကိုလုပ်ရတယ်အဲ့တော့ထားပါတော့ဗရိန်ဘဝနဲ့ဘဝ900ကျင်လဲလာတာကိုဘုရားကိုယ်တော်မြတ်ကမြင်တော့ဒီကိုယ်တော်လေးရဲ့အစ္ဆာတရားနဲ့အတုပကမ္မထမ်းနဲ့ဘယ်နည်းနဲ့မှမဆက်အပ်ဘူးဘုရားကိုယ်တော်မြတ်သိတော်မူတယ်သိတော်မူတော့ကမ္မထမ်းမပေးခင်ရှင်သာရိပုတ္တရာကြီးကိုပြောတယ်ဘုရားကိုယ်တော်မြတ်ကမိန့်တော်မူတယ်ရှင်သာရိပုတ္တရာတဲ့သင်4လတိုင်တိုင်ပေးတဲ့သင်ပေးတဲ့ကမ္မထမ်းနဲ့တရားထုမရပေမဲ့ဟောဒီနေ့လေခင်းပဲဟာလားပစ္ဆာပတ္တကာလဆိုတာနေ့လေခင်းလို့ဆိုပါတော့နေလွဲသွားတဲ့အချိန်နေလွဲသွားတဲ့အချိန်မှာပဲဒီကနေ့တရားထုရအောင်ငါဖေကကမ္မထမ်းပေးမယ်သင်္ချေသာသာရိပုတ္တရာပြန်ပြီးတော့ဘုရားကိုယ်တော်မြတ်ကရှင်သာရိပုတ္တရာကြီးကိုပြန်လွှတ်လိုက်ရှင်သာရိပုတ္တရာကြီးပြန်ကြွသွားလို့အနားမှာကိုယ်တော်လေးတစ်ပါးတည်းရှိတဲ့အချိန်ကြတော့မှဘုရားကိုယ်တော်မြတ်ကဒီကိုယ်တော်ကအများဆုံးဘာကိုသူလူလာနှစ်သက်တယ်လဲလို့သူ့ရဲ့အစ္ဆာတကိုကြည့်တယ်ဗဒိန်ဆရာဘဝနဲ့ပန်းမျိုးစုံတွေကိုသူကထုလုပ်လာခဲ့တယ်သူကြိုက်တဲ့အယောင်ကအနီရောင်ဘာရောင်လဲနီရောင်ပါဗျာအဲ့ဒါဘုရားကိုယ်တော်မြတ်ကစိစိကံကသိတော်မူတယ်သိတော်မူတဲ့အတွက်ဘာဖန်ဆင်းပေးတယ်လဲလို့ဆိုတော့ဘုရားကိုယ်တော်မြတ်တကူတော်နဲ့သူဝိပဿနာရှုဖို့အတွက်ဟုတ်လားဝိပဿနာရှုဖို့အတွက်လှဲဘိန်းပမာဏရှိတဲ့ကြာပန်းကြီးဖန်ဆင်းတယ်အဲ့ဒီကြာပန်းကြီးမှာအယိုးဓာန်ပါတယ်ဟုတ်လားအယိုးဓာန်နဲ့တကဝလှဲဘိန်းပမာဏကြီးမားတဲ့ကြံပါကြီးကိုဖန်ဆင်းပေးတယ်နီးရေးပြီးတော့နေတဲ့ဗဒုံမာကြာပန်းကြီးဘာကြာပန်းလဲဗဒုံမာကြာပန်းပါဗျာဗဒုံမာကြာပန်းကြီးနီးရေးပြီးတော့နေတဲ့ဗဒုံမာကြာပန်းကြီးကိုဘုရားကိုယ်တော်မြတ်ဖန်ဆင်းပြီးတော့ရှင်းသားတဲ့ဟောဒီကြာပန်းကြီးကိုယူကျောင်းရှိကျောင်းတိုက်ကအစွန်မှာသဲပုံကြီးရှိတယ်
အဲ့ဒီသဲပုံကြီးရှိရာကိုသွားပြီးတော့အဲ့ဒီဘရုံမာကြာပန်းကြီးကိုသဲပုံကြီးကိုစိုက်ပြီးတော့သင်ကကြည့်ပါကြည့်ပြီးတော့တင်မလင်ကိုထိုင်ပြီးတော့အဲ့ဒီကြာပန်းကြီးကိုသေသေးချာချာစိုက်ကြည့်ပြီးတော့လောဟိတကံလောဟိတကတိုင်းပရိကံကိုပြီးတယ်လောဟိတကံနီလေးစွနီလိုက်တာလို့အဲ့ဒါလိုပဲစိုက်ပြီးတော့ပွားများလိုက်ပါအဲ့ဒါဝိပဿနာမဟုတ်ဘူးဟုတ်လား မှန်လားပါ ဝိပဿနာဟုတ်လား မဟုတ်ပါဘူးဗျာ မဟုတ်ဘူးအဲ့ဒါသမထ မှန်ပါ ကတိုင်းဆိုတာသမထအာယုအဲ့တော့မိလောဟိတကံနီလိုက်တာလို့အဲ့ဒီလိုစိုက်ကြည့်ပြီးတော့မင်းပွားများလိုက်ဖယားကိုရောမြတ်ကအဲ့ဒါလိုခိုင်းလိုက်တယ်ကိုရောလေးကမြတ်စွာဘုရားဖန်ဆင်းပေးတဲ့အလွန်လှပတင့်တယ်တဲ့ဘရုံမာကြာပန်းကြီးကိုမြင်လိုက်တာနဲ့တပြိုင်နက်သူ့စိတ်ထဲမှာတခါတည်းဝင်သွားတယ်ဒါကြီးလှလိုက်တာဟုတ်လား မှန်လား အမှန်တန်လှလိုက်တာဆိုပြီးတော့စိတ်ထဲမှာကျေနပ်ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်ဒါကြီးကသူကသိသဘောကျတယ်သဘောကျတာဖြစ်တဲ့အတွက်အဲ့ဒီကြာပန်းကြီးကိုဝမ်းမြောက်ဝမ်းသာနဲ့ယူသွားကိုရောလေးဝမ်းမြောက်ဝမ်းသာဖြစ်နေတဲ့အတွက်သူ့စိတ်ဓာတ်တွေတက်ကြွနေတဲ့ပုံစံကိုကြည့်ဟုတ်လား မှန်လားပါ တရားအလုပ်အားထုတ်တယ်ဆိုတော့အဲ့ဒီတက်ကြွထက်သန်တဲ့ကျေနပ်တဲ့ဝမ်းမြောက်ဝမ်းသာရှိနေရင်အားထုတ်လို့ကောင်းတယ် မှန်ပါဗျာ ဒါလေးမှတ်ထားရတယ် မှန်လားပါ ကဲတော့ကကိုရောလေးကကျေနပ်နဲ့တခါတည်းအားရပါရယူသွားပြီးတော့ကျောင်းရှိမှရှိတဲ့ကျောင်းရဲ့အစွန်လို့ဆိုပါတယ်အဲ့ဒီအစွန်မှာရှိတဲ့သဲပုံကြီးမှာသွားပြီးတော့အဲ့ဒီဘရုံမာကြာပန်းကြီးကိုတခါတည်းအယိုးရံကနေစိုက်ပြီးတဲ့အခါကျတော့အနိအနာတနေရာမှာတင်မလင်ကိုထိုင်ပြီးတော့ပုံစံကြထိုင်ပြီးတဲ့အချိန်ခါမှာအဲ့ဒီကြာပန်းကြီးကိုစစ်ဆက်ကြည့်ပြီးတော့လောဟိတကံနီလိုက်တာဆိုပြီးတော့ကတိုင်းကိုပွားများတယ်ဟုတ်လားအဲ့ဒီကတိုင်းကိုပွားများပြီးတော့နေတော့သူ့အစ္ဆဒတဏ္ဍာကစိတ်ကကြောက်ကြနာတည်ငြိမ်ပြီးတော့နေတာဖြစ်တဲ့အတွက်တမာရီချက်ချင်းတခါတည်းတမာရီရလာထိုင်လိုက်တာနဲ့တပြိုင်နက်ကြာပန်းကြီးကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာနဲ့နီလိုက်တာလို့စိတ်ထဲကြည်နပ်နဲ့ရှုမှတ်နေတဲ့အချိန်မှာပဲတမာရီရလာတူတူပြောရအောင်အဲ့ဒီတမာရီရလာတဲ့အခါကျတော့ဒီကတိုင်းပရိကံကရလာတဲ့တမာရီကသမထအာယုဘာအာယုလဲ သမထ မှန် ပါ လား ဗျာ ပါ သမထအာယုဖြစ်တဲ့အတွက်တမာရီရလာပြီးတဲ့အချိန်မှာတူတူပဲပြောရအောင်ကိုရောလေးဟာပထမဇန်ဒုတိယဇန်တတိယဇန်သရုဋ္ဌဇန်အထိဇန်နေအဆင့်ရလာတယ်။ကြာပန်းကြီးကတော့ရှိနေသေးတယ်ဇန်နေအဆင့်ရလာတယ်။ဇန်အဆင့်ရလာတော့ကိုရောလေးဟာအဲ့ဒီနေရာမှာထိုင်ရဲ့ပဲဇန်တွေကိုပွားများပြီးတော့ဇန်ဝင်စားနေတယ်။ဘာလို့နေလဲ သာဝင်စားနေ ဇန်ဝင်စားနေတယ်။ဖယားကိုရောမြတ်ကဂန္ဓကုရီတိုက်တော်တွေကနေပြီးတော့ကမ္မထမ်းပေးထားတဲ့ပုဂ္ဂိုလ်ဆိုတာဖယားကိုရောမြတ်ဘယ်တော့မှလစ်လူရှုမထားဘူးကိုရောလေးဘယ်အထိရနေပြီလဲကန္နာကုလိတိုက်ထက်ကလှမ်းပြီးတော့ကြည့်လှမ်းပြီးတော့ဖယားကိုရောမြတ်ဆင်းញင်တော်မူလိုက်တဲ့အခါဉာဏ်တော်နဲ့ရှုတော်မူလိုက်တဲ့အခါမှာကိုရောလေးဇံဝင်စားနေတာကိုဖယားကိုရောမြတ်မြင်တော်မူတယ်မြင်တော်မူတဲ့အခါကျတော့ဖယားကိုရောမြတ်ကဆက်ပြီးတော့ဆင်ញင်ကြည့်ဇံဝင်စားနေတဲ့ကိုရောလေးသူ့ဟာသူဇံဝင်စားရင်းနဲ့တရားဓုရနိုင်သလားဣဇဒတဏ္ဏဖယားကိုရောမြတ်ကြည့်တော့ဒီအတိုင်းတော့တရားဓုရနိုင်မှာမဟုတ်ဘူးငါဖယားကူပန့်ပေးမှတရားဓုရမယ်အဲ့လိုဖယားကိုရောမြတ်ကဆင်ញင်သုံးသပ်တော်မူလိုက်တယ်ဆင်ញင်သုံးသပ်တော်မူလိုက်တဲ့အချိန်မှာပဲကိုရောလေးဆင်ញင်သုံးသပ်ပြီးတဲ့အခါဘုရားကိုရောမြတ်ကအဓိဋ္ဌာန်လိုက်တယ်ပေးထားတဲ့ကြာပန်းကြီးညှိုးနွမ်းသွားပါစေသာညှိုးနွမ်းသွားအောင်ဘုရားကိုရောမြတ်ကဒိဋ္ဌာန်တော်မူလိုက်တဲ့အခါကျတော့ကြာပန်းကြီးကပွင့်ပတ်တည်းအကုန်လုံးညှိုးပြီးတော့အောက်ကျသွားတယ်ပွင့်ပတ်တည်းညှိုးပြီးတော့ကျသွားတယ်ပွင့်ပတ်တည်းညှိုးကျသွားတဲ့အချိန်မှာကိုရောလေးကဇံကနေထားလာတဲ့အချိန်ကျတော့ပွင့်ပတ်တွေညှို့ကြသွားတာတွေ့ရတယ်။အဲ့ဒီအချိန်မှာသူ့မှာတန်ဝေကညာဝင်လာ။ဩဥပါဒိနကအနုပါဒိနကရုပ်ဖြစ်တဲ့
ဒီကြာပန်းအသက်မရှိတဲ့ဒီကြာပန်းတောင်မှညှိုးနွမ်းပြီးတော့ရင့်ရော်ခြင်းအဖြစ်ကိုရောက်ရသေးတယ်ဥပါရိဏကသက်ရှိခန္ဓာဖြစ်တဲ့ဒီခန္ဓာအိမ်ကြီးဟာလည်းပဲဒီကြာပန်းလိုပဲညှိုးနွမ်းပြီးတော့ကြာရမယ်သဘောရှိတယ်ကိုရောလေးကကြာပန်းညှိုးတာကိုကြည့်ပြီးတော့ဇံကထလို့တွေ့ရတဲ့အခါမှာကြာပန်းညှိုးတာကိုကြည့်ပြီးတော့ကြာပန်းနဲ့ခန္ဓာအိမ်နဲ့ရှင်ပြီးတော့တန်ဝေကဉာဏ်ပွားလာတယ်ဟလားဩဒီသက်ရှိတတ္တဝါဖြစ်တဲ့ဒီခန္ဓာအိမ်ကြီးကလည်းပဲဒီကြာပန်းညှိုးသလိုပဲတနေ့အိုးလာအောင်မှာပါလားအဲ့ဒါဆင်ញင်တယ်အဲ့ဒီအချိန်မှာဘုရားတရားမဟောသေးဘူးအဲ့ဒီအချိန်ခါကာလမှာအဲ့ဒီကိုရောလေးသတင်းသုံးနေတဲ့တရားရှုမှတ်နေတဲ့နေရာရဲ့မဏိမဝေခက်လန်းလန်းမှာရေကန်ကြီးတစ်ခုရှိတယ်အဲ့ဒီရေကန်ထဲမှာကကြာပန်းနေပေါက်ပြီးတော့နေတယ်ပေါ့ကြာပွင့်နေအများကြီးပေါက်နေတယ်အဲ့ဒီကြာပွင့်နေကိုကလေးတွေကကလေးငယ်တွေပေါ့လေအဲ့ဒီကလေးတွေကရေကန်ထဲဆင်းကြာပန်းနေခုပြီးတော့ကုန်းမောတင်ပြီးတော့ပုံထားကလေးဆိုတော့လည်းပဲစိတ်ထင်တာလုပ်ကြတာပဲကလေးတွေကကြာပန်းနေခုလာပြီးတော့ကုန်းမောတင်ထားအဲ့ဒါကိုကိုရောလေးကလှမ်းမြင်တယ်ကိုရောလေးလှမ်းမြင်တော့ဘာကြည့်လိုက်တယ်လို့ဆိုတော့ရေကန်ထဲမှာရှိနေတဲ့ငွားဆွင်းပွင့်နေတဲ့လန်းလန်းဆန်းဆန်းကြာပန်းတွေကိုတစ်ဖက်ကကြည့်ကမ်းပေါ်မှာကောင်းကလေးတွေပုစုပုံထားတဲ့ကြာပန်းတွေကြည့်လိုက်ဟိုဘက်ကြည့်ဒီဘက်ကြည့်လိုက်တဲ့အခါကျတော့ရေကန်ထဲကကြာပန်းတွေကလန်းလန်းဆန်းဆန်းနဲ့ပုံမပြက်ပန်းမပြက်ရှိနေတာတွေ့တယ်ကလေးတွေခူးပြီးတော့ကမ်းပေါ်တင်ထားတဲ့ကြာပန်းတွေကြတော့ဟိုနေရာကညှိုးနွမ်းလိုက်ဒီနေရာကညှိုးနွမ်းလိုက်နဲ့ပုံပြက်ပန်းပြက်ဖြစ်နေတာတွေ့ဒီတော့ကိုရောကအဲ့ဒီကြာပန်းနေဖြစ်နေတဲ့ပုံစံနဲ့ခန္ဓာအိမ်ကိုနှိုင်းရှင်းပြီးတော့စဉ်းစားသုံးသပ်ကြည့်ဒါဝိပဿနာကမရောက်သေးဘူးခန္ဓာအိမ်နဲ့နှိုင်းရှင်းပြီးတော့စဉ်းစားကြည့်လိုက်တဲ့အခါကျတော့အခုလန်းဆန်းနေတဲ့ကြာပန်းနေနဲ့ပုံစံတူးနေတဲ့ခန္ဓာအိမ်ကြီးဟာတနေ့သောအခါကျတော့ကုန်းမော်တင်တဲ့ကြာပန်းတွေလို့ညှိုးနွမ်းပစ္စည်းရအောင်မှာပါလားအဲ့ဒီအခါမှာကိုရောလေးမှာအနိစ္စလက္ခဏာထင်လာဘာထင်လာလဲအနိစ္စလက္ခဏာထင်လာအနိစ္စလက္ခဏာထင်တယ်ဆိုတာကခန္ဓာအစဉ်မှာရှိနေတဲ့ယုံနံတွေရဲ့ဖြစ်ပျက်သဘောကိုထင်လာတာဟုတ်လားဝိပဿနာဉာဏ်ကိုစဝင်လာအဲ့ဒီအချိန်ခါကြတော့မှဘုရားကိုရောမြတ်ကခန္ဓာကုရီတိုက်တော်တွေကနေပြီးတော့ကိုရောလေးသတင်းသုံးနေတဲ့နေရာကိုရောင်ကြီးတော်လွှတ်လိုက်တယ်ကိုယ်တိုင်တော့ကြွသွားတာမဟုတ်ဘူးဘုရားကိုရောမြတ်ကရောင်ကြီးတော်လွှတ်လိုက်တယ်ကိုရောတိုင်းဘုရားကိုရောမြတ်ကြွလာပြီးတဲ့ကဲ့သို့ကိုရောလေးကဘုရားကိုရောမြတ်ကြီးကြွလာပါလားလို့မြင်လိုက်ရောင်ကြီးတော်ထဲမှာဘုရားကိုရောမြတ်ကနေမိတရုပ်ပွားတော်ကိုဖန်ဆင်းထားတယ်ဖန်ဆင်းထားတဲ့အချိန်မှာဘုရားကိုရောမြတ်ကြွလာပြီဆိုတော့ကိုရောလေးကနေမိတရုပ်ပွားဖန်ဆင်းထားတဲ့ဘုရားကိုရောမြတ်နေမိတရုပ်တော်ကိုလက်အုပ်ချီမှုရှိခုအဲ့ဒီအချိန်ခါမှာဘုရားကိုရောမြတ်ကဂါထာတစ်ပုဒ်ခေါ်တယ်ပေါ့ဟုတ်လားကဲခေါ်တဲ့ဂါထာကိုနောက်မှရှင်းပြမယ်ကဲတခါကြီးရှင်းပြလိုက်ပါဦးအဲ့ဒီအထိနော်So whenever Sariputra bring the young monks to the Buddha wanted to see them. In his mind, Buddha already know that what is the reason for bringing this young monk. But to start a conversation, he asked, "My son Sariputra, why do you bring this young monk to me?" So the Venerable Sariputra say, "I have given this young monk as a meditation object to observe the repulsiveness of the body, or unpleasantness of the body, but he cannot even obtain the concentration by practicing this." So the Buddha, using his Buddha mind, omniscient mind,
can able to recollect the past life of this young monk. He come to see that in his young monk past life, for 500 life, he was a goldsmith. So this is his habit. You know, the nature of the goldsmith is that they like beautiful objects. By nature, they will look for beauty so that they can create the beautiful things so that people will buy from them. So that is his nature, his character. Therefore, he come to know that this meditation object of observing the unpleasantness of the body is not suitable for this young monk. So he tells the Venerable Sariputra, my son, even though this young monk has practicing on the repulsion of the body, he cannot attain. By the end of the noontime, he's going to have a Dhamma knowledge, inside knowledge. So you just go back first. So ask the Venerable Sariputra to go back. After Venerable Sariputra left, he told this young monk, he has, through his power, Buddha power, he has manifest or create a very huge lotus flower. Buddha has also looked into detail of what is the wish of the young monk, what kind of color he liked. He come to know that this young monk in the past life, he liked the red color. Therefore, he created a huge, as big as a wheel of the bullock cart, the beautiful red lotus flower with a stand, and give it to this the monk. See that you take this lotus, red lotus, bring it to the corner of the monastery. There is a sand hill, pile of sand. You stuck this stand on the sand and you look at this red lotus with your physical eyes, cross-legged, and keep on repeating in the mind that very red, very red. This is a one method of concentration method. To keep on repeating in the mind the color of the object. In this case, a red color. So he followed that. He keep on looking at it and keep on in the mind say that very red, very red. Actually, before he do that, the moment he see the beautiful lotus, he was overjoyed. He was very, very happy because his nature is that he liked beauty. He was so motivated. He was so willing to do this practice. Please take note that. Enthusiasm, motivation, willingness, these are the important factors in your progress, in your practice. So that he has it. Therefore, he willingly go there and keep on mentally saying that, very red, very red. He say that. So what happened that, remember this is not the Vipassana practice, this is a Samatha practice. As he do that, he managed to have a concentration very fast. Immediately, as he look at the lotus flower, he has a samadhi, concentration. And just by looking at it, absorb into it more and more, he go into the first jhana. First absorption, concentration. Second jhana, second absorption, concentration. Third jhana, fourth jhana. Up to the fourth absorption, when he absorbed into it, the mind and the object become one. He was having that and he was contemplating on that absorption. And the mind become, the samadhi become, concentration become very strong, stable. At that time, Buddha is in the monastery in his chamber, using his
Buddha power, he monitor what is the progress of the young monk. He came to see that the young monk in the concentrated absorption state. Then he reflect whether this young man will realize or penetrate into the Dhamma knowledge, Vipassana knowledge, by his own effort. He come to know that without his intervention, he will not realize the noble insight knowledge. Therefore, he used his power. He make a determination that the lotus will become become die, in the sense that become, what to say, decay. There is a correct word, decay. Decay. So the Buddha, all the beautiful petal of the lotus become falling. Decay after decay is fall into the ground. So when this young man come out with his absorption meditative stage and look at the lotus, he was shocked that just as this lotus, the beautiful lotus, began decay with the time, my body, this body that I have, will one day decay. Then, not too far away from the place that he's meditating, there is a pond. In that pond, there are many beautiful lotus inside. The children are playing around the pond. Out of playfulness, they go into the pond, pluck out some of the lotus and put it on the side of the pond. The monks look at it. He compared the lotus in the pond with the lotus on the ground. The lotus in the pond is fresh. It looks very pleasing. A lotus that placed on the ground are untidy. It was sometimes destroyed because the children handle it, and unsightly. He was thinking that, comparing with his body, my body one day will be destroyed, just like a lotus that plucked up from the pond, put it on the ground. That is the beginning of impermanence character that he had in his mind. And not yet vipassana, in just having this the mind that, and when he sees that impermanent nature of the things, in this case object, he was thinking that even though it is a non-living object, it has to decay, it has to die. Similarly, what is even more so, that living body that I have to decay and die one day. So in this way, he was reflecting it, and then the Buddha at that point in time sent the ray. Buddha has many bodies. This ray emit, even though physically he is in his chamber, he emit the image of it's like a hologram kind of image into the place of this young monk. When this young monk see the Buddha, as if a real physical Buddha appear in front of him, he saw that Buddha image, mental image. Yeah, right. ဘုရားကိုယ်တော်မြတ်ကကိုယ်တော်လေးတရားရှုနေတဲ့နေရာကိုတကူတော်နဲ့ဖန်ဆင်းပြီးတော့နေမိတရုပ်ပွားဖန်ဆင်းပေးထားတယ်။အဲ့ဒီဖန်ဆင်းပေးတဲ့ရုပ်ပွားတော်ကနေပြီးတော့ကိုယ်တော်တိုင်ဟောတယ်လို့ပါပဲဂါထာတစ်ပုဒ်ကိုယ်တော်လေးကိုဟောလိုက်ပါတယ်။ဂါထာရဲ့ပါဠိကဥစ္စိန္ဒာတိနေဟာမတ္တနောကုမူဒံတာရတိကံဝါပါဏိနာ
တန်တိမကမေဝဗျူဟယနိဗ္ဗာနံတထာဂတိနာဒေတိတံဒီဂါထာကိုဘုရားကိုယ်တော်မြတ်ဟောလိုက်ပါတယ်မြန်မာလိုပဲပြောအောင်နော်အချိန်ကတော့ဘုန်းကြီးနည်းနည်းလွန်းနေပြီယောဂီတွေလည်းသိခံပြီးတော့ဆုံးအောင်တော့နားထောင်ပါလားအဲ့တော့ဂါထာရဲ့အဓိပ္ပာယ်ကဘာပြောသလဲဆိုလို့ရှိရင်တစောင်းမုံလာအခါမှာငွားငွားဆွင့်ဆွင့်ပွင့်နေတဲ့ကြာပန်းအဲ့ဒီကြာပန်းကိုတဲ့လက်နဲ့ခူးပြီးတော့ခြေမွတ်လိုက်တယ်လို့ပဲဥပမာစကားအစ္ဆဒသန္နာမှာမိမိအစ္ဆဒသန္နာမှာဖြစ်နေတဲ့သိနေခဆိုတာချစ်ခင်နှစ်သက်တွေ့တာခြင်းဆိုတဲ့တဏှာရာဂအဲ့ဒီချစ်ခင်နှစ်သက်တွေ့တာခြင်းဆိုတဲ့တဏှာရာဂကိုကြေမွသွားအောင်ဖြည့်ဆည်းလိုက်ပါဥစ္စိန်ဓဆိုတာကဖြည့်ဆည်းပြစ်ပါလို့ပြောတာဒီတော့ဖြည့်ဆည်းလိုက်ပါတဲ့ဘာနဲ့ဖြည့်ဆည်းရမလဲတန်တိမေဃမေဝဗျူဟယတန်တိမေဃမေဝကိလေသာငြိမ်းချောင်းတရားကောင်းဖြစ်တဲ့ဝိပဿနာကျင့်စဉ်ကိုသာလျှင်ဗျူဟယပွားများလိုက်ပါအဲ့ဒီတဏှာရာဂအစ္ဆဒသနာမှာရှိနေတဲ့တွေ့တာကန့်ကြီးတဲ့တဏှာရာဂကိုဝိပဿနာကမှသတ်တာဘယ်သူကသတ်လဲဝိပဿနာမှာသတ်ပါဝိကုဏတုံးကနှမ်းပုံကြီးတဲ့ကနှမ်းတစီကောက်ပြတယ်လို့ဝိပဿနာတစ်ချက်ရှုတစ်ခါသတ်နှစ်ခါရှုနှစ်ခါသတ်သုံးခါရှုသုံးခါသတ်ပါတော့ဘုရားကိုယ်တော်မြတ်ကကိုယ်တော်လေးကိုအဲ့ဒီမှာဝိပဿနာပြီးကမ္မထမ်းပြီးကိုယ်တော်လေးကပန်းမွေကြီးကြည်ရင်းနဲ့ဒီပန်းမွေကြီးရဲ့ယိုယွင်းပျက်စီးရဖို့စရာတရားခန္ဓာအိမ်နဲ့ရှင်းပြီးတော့သူ့မှာတန်ဝေကညာပေါ်နေပြီခရဝရထင်လာပြီခရဝရဆိုတာပန်းမွေကြီးပျက်စီးတဲ့သဘောသူ့မှာထင်လာသို့တော့ခန္ဓာတွင်းမှာညာနဲ့ချပြီးတော့မရှုမမှတ်ရသေးဘူးဒီတော့ဘုရားကိုယ်တော်မြတ်ကယဟန်နဲ့သင်္သနာမှာရှိနေတဲ့သိနေဟလို့ခေါ်တဲ့ချစ်ခင်မြတ်နိုးတတ်တဲ့တဏှာနဲ့ရှင်တဲ့စိတ်ဗာလဲတဏှာနဲ့ရှင်တဲ့စိတ်တဏှာနဲ့ရှင်တဲ့စိတ်ကိုတဲ့ဖြစ်စည်းပလိုက်ပါဘာနဲ့ဖြစ်စည်းရမှာလဲဝိပဿနာရှုမှတ်ပြီးတော့ဖြစ်စည်းလိုက်ပါတန်တိမက်ကမေဝဆိုတာကိလေသာငြိမ်းချောင်းအကျင့်ကောင်းဖြစ်တဲ့ဝိပဿနာအလုပ်ဟုတ်လားအဲ့ဒီအလုပ်ကိုလုပ်ပြီးတော့အထက်ထပ်ပွားများလိုက်ပါတဲ့ဖယားကိုယ်တော်မြတ်တို့ဟာတထာဂတိနာငါဖယားသည်သင်္ချေသားတို့အတွက်ဒုက္ခဂတ်သိင်ကင်းကျင်ရာဖြစ်တဲ့နိဗ္ဗာန်တရားကိုဟောထားပြီးပြီဒီဂါထာရဲ့အဓိပ္ပာယ်ကအဲ့ဒါတစ်ပိုက်စီရှင်းပြတာပါပဲကဲဒီတော့ကိုရိုလေးကိုဘာရှုဖို့ပေးတယ်လဲလို့ဘုရားကိုယ်တော်မြတ်ဘာပေးတယ်လဲဆိုတော့စိတ်ဓာနုပဒနာဘာပေးလဲစိတ်ဓာနုပဒနာစိတ်ဓာနုပဒနာရှုွက်ထဲမှာတာရကစိတ်တံတာရကစိတ်တံတိပဇာနာတိတာရကစိတ်တံရာဂနဲ့တကွဖြစ်သောစိတ်သည်ဥပ္ပဇာမာနေခန္ဓာအစဉ်၌ပေါ်လာသည်ရှိသောတာရကစိတ်တံရာဂနဲ့တကွဖြစ်သောစိတ်သည်ဥပ္ပဇတိခန္ဓာအစဉ်၌ဖြစ်ပေါ်လာတယ်ဣတိဤသို့ပဇာနာတိဝိပဿနာဉာဏ်နဲ့ရှုရမှတ်ရတဲ့ဘုရားကိုယ်တော်မြတ်အဲ့ဒီစိတ်ဓာနုပဒနာပြီးလိုက်တာပါပဲဟုတ်လားကဲကိုယ်တော်လေးစိတ်ဓာနုပဒနာဘုရားကိုယ်တော်မြတ်ပြီးတဲ့ရာဂကိုတတ်နိုင်တဲ့ခုနအတုပနဲ့ပွားလို့ရာဂမသိဘူးဟုတ်လားကဲစိတ်ဓာနုပဒနာနဲ့သူ့အစ္ဆာတရားနဲ့ကိုက်ညီတဲ့တရားကိုပေးမှကိုယ်တော်လေးရဲ့အစ္ဆာတရားနဲ့ကိုက်ညီမယ်ကိုက်ညီတာကိုဘုရားကသိပြီးတော့အဲ့ဒီစိတ်ဓာနုပဒနာရှုခိုင်းတယ်ဘာရှုခိုင်းလဲစိတ်ဓာနုပဒနာစိတ်ရာဂနဲ့တွဲကပ်ပြီးတော့နေတဲ့စိတ်ကိုအထက်ထပ်ရှုပြီးတော့ဝိပဿနာနဲ့ရာဂကိုသတ်ဒါပဲမလားအဲ့လိုဘုရားကိုယ်တော်မြတ်ဟောလိုက်တဲ့အခါကျတော့ကိုယ်တော်လေးခဏလေးပဲအကြာကြီးမဟုတ်ဘူးတရားတော်ကိုနာရင်နဲ့တခါတည်းအဲ့ဒီစိတ်ဓာနုပဒနာအနေနဲ့ဝိပဿနာမဉ္ဇဉ်နဲ့ရှုလိုက်မှတ်လိုက်ပွားများလိုက်တာကဲဇံလဲရပြီးသားပုဂ္ဂိုလ်ဖြစ်တော့သောတာပတ္တိမေသဂါရဂါမိမေအနာဂါမိမေအရဟတမေဒီတခါတည်းတခဏချင်းနဲ့ရပြီးတော့ကိလေသာအာသောကင်းစင်တဲ့ယဟနာဖြစ်သွားတယ်အဲ့ဒါပဲယဟနာဖြစ်သွားတယ်ဆိုရင်သူ့ရဲ့စာကြောင်းဆုံးပြီပဲပြောကြရအောင်ဟုတ်လားကဲဒီတော့ဘာဆိုလို့လဲဆိုတော့နေ့လည်ကတခါကြီးမေးတယ်ဝိပဿနာအထုတ်တာသူ၄နှစ်လောက်ရှိပြီဘာတရားမှမရသေးဘူးဟုတ်လား
အဲ့ဒါဘုန်းကြီးကိုလာလျှောက်တော့ခုနဘာသာပြန်တဲ့တခါကြီးလည်းပါပါတယ်သူပဲဥဆောင်ခေါ်လာတာဒီတော့ဘုန်းကြီးကကိုယ်နဲ့ဣဇာတရားနဲ့မကိုက်ညီတဲ့တရားဆိုရင်အထုတ်ပေမဲ့မဲ့ညာပူညာကိုရဖို့မလွယ်ဘူးတတ္တဝါတွေရဲ့ဣဇာတရားနဲ့ကိုက်ညီတဲ့တရားဆိုတာကလည်းပဲဖျားမှတပါးကျန်တဲ့တာဝကတွေကမသိနိုင်ကြဘူးရှင်သာရိပုတ္တရာမထေရမြတ်ကြီးတောင်းမှမသိတာဟုတ်လားဒီလိုပုဂ္ဂိုလ်တော့ထားတော့တာမန်ပုဂ္ဂိုလ်တွေဆိုတာတော့သိဖို့အင်မတန်ခရင်ပါတယ်ပေးလိုက်တဲ့ကမ္မထမ်းကသင့်တော်တာဖြစ်နေရင်လွယ်လွယ်ကူကူနဲ့တရားရနိုင်တယ်ဟုတ်လားကိုဣဇာတရားနဲ့ထုတ်တခုဟောဒီတရားစခန်းမှာတရားလို့အထုတ်နေတဲ့ယောဂီပုဂ္ဂိုလ်တွေမျိုးစုံတချို့ကဒေါသစရိုက်များမယ်တချို့ကရာဂစရိုက်များမယ်တချို့ကဗုဒ္ဓစရိုက်များမယ်တချို့ကပညာစရိုက်များမယ်တချို့ကခုနသရာစရိုက်အဲ့ဒီလိုဣဇာဒတဏ္ဍာမှာစရိုက်တွေကအမျိုးမျိုးရှိနေတယ်အမျိုးမျိုးရှိနေတော့စရိုက်နဲ့ကြိုက်တဲ့တရားနဲ့တိုက်ဆိုင်ခြင်းမှတိုက်ဆိုင်မယ်ခုနတကားကြီး၄နှစ်တောင်ရှောက်ပြီးတော့တရားရှားနေတယ်သူမတိုက်ဆိုင်သေးဘူးမရသေးတာကတရားကမှားလို့လည်းမဟုတ်ဘူးကိုကမကျင့်လို့လည်းမဟုတ်ဘူးမတိုက်ဆိုင်သေးလို့ဟုတ်လားအဲ့ဒါကိုနေကင်းတုန်းကအကျဉ်းချုပ်ဘုန်းကြီးကအတူချုပ်ပဲရှင်းပြပေးလိုက်ပါတယ်ဒါကြောင့်ယောဂီပုဂ္ဂိုလ်တွေလည်းပဲကြိုးစားတော့ကြိုးစားကြပါကြိုးစားရမှာကကိုယ့်အလုပ်ဟာလားတိုက်ဆိုင်မှုနဲ့ကြုံကြိုက်လာလို့ကိုရှုတဲ့မှတ်တဲ့တရားနဲ့ကိုယ့်ရဲ့ဣဇာတရားနဲ့တိုက်ဆိုင်လာတဲ့အချိန်ခါမှာနေအာယုန်နဲ့တွေ့တဲ့ကြာပန်းလိုပဲဣဇာတရားမှာရှိနေတဲ့အသိဉာဏ်ကပွင့်လင်းပြီးတော့တရားရသွားမှာပါဟုတ်လားဒါကြောင့်ကြိုးစားမှုကမိမိတို့ရဲ့တာဝန်ဟလားဘုန်းကြီးတို့ပေးနေတဲ့တရားတွေကဒေသနာတော်ထဲမှာလာတဲ့တရားတွေကိုယ်တိုင်ရှာဖွေကြင့်ကြံအားထုတ်လို့ရလာတဲ့တရားတွေဒါဆက်ပြီးတော့ဘုန်းကြီးတို့အတိုင်းအတာနဲ့အင်မတန်ကောင်းတယ်လို့ဒီလိုသတ်မှတ်ထားတဲ့ကျင့်စဉ်တွေကိုဒေသနာတော်ကမလွတ်ရအောင်ရှင်းပြနေတာပါဟုတ်လားဣဇာတရားကယောဂီတွေနဲ့ကိုက်ညီခြင်းမှလည်းကိုက်ညီမယ်မကိုက်ညီတာလည်းပဲရှိခြင်းရှိမယ်ဒါကြောင့်အဲ့ဒါကြိုးစားပြီးတော့အားထုတ်ကြပါလို့ဘုန်းကြီးကတိုက်တွန်းပါတယ်ကဲတခါကြီးအဲ့ဒီအပိုက်ပြန်ပြီးရင်ညီကုန်းချုပ်ရအောင်မှန်ပါဗျာ so Buddha the mind is ready the young monk's mind is ready he is become wary of this bodily existence by comparing the decay and the death of the lotus flowers, comparing with his own body, he become wary of their existence. So Buddha image appear and tell him in a verse form. The verse, the meaning is that just like using the hand to pluck a beautiful lotus and crush it, you should destroy the consciousness that associate with lust within yourself. So, what is the Buddha has now giving? He is giving the object of meditation. In this case, he is asking him to practice vipassana. He is asking to use a vipassana to kill the kilesa, the defilements. So what is that? Actually, it is that citta vipassana, mindfulness on the consciousness. So what he tried to ask him to do is that in this mind, there is a consciousness associated with lust, desire. So by being mindful of it, noting this consciousness with the lust, asking him to destroy that defilement. And he continues saying that I have given you a way to realize Nibbana, enlightenment. So, as Buddha explaining that, the young man turned inward and washed his consciousness that associated with lust,
noting the arising and passing away of this consciousness. He able to, he do it again and again, and this, why Buddha give this method of meditation? Because it is suiting his character. Therefore, when he applied the mindfulness again and again to this consciousness which lasts, eventually he go into the difference, because he already have a very strong concentration. He realized the first stage of enlightenment. A moment later, he realized the second stage of enlightenment. He keep on noting it. He got a third stage. Eventually, he became enlightened beings. So once he become enlightened beings, of course, there is the end of the story. So, what is the moral of the story? The moral of the story is that going back to the initial stage, when the yogi come and say that he has been practicing for 4 years, but he has no progress in Dhamma in terms of insight knowledge. Sometimes, when the method that you are practicing is not matching with your character, your temperament, of course, it may take longer time. But come to think of it, only the Buddha know what is the best suitable method for what kind of temperament to each individual. For ordinary disciple, Buddha disciple, they cannot know in that details. Because even look at this among the yogi, some has a anger temperament, some has a wisdom temperament, some has a faith temperament. There are many types, as many individuals have. So in order to give a method that exactly match to the individual will be difficult. So when this match, the method and the object of meditation that you are practicing suit your character, then at that moment, insight knowledge arise just like a lotus meeting the sun. It will blossom. Your wisdom will blossom, and you will realize a noble Dhamma. To put energy and effort is your duty, is your part. As far as a teacher, the teacher himself practice in accordance with all the methods that Buddha had mentioned. They study it, they learn it, they practice themselves, and they give you in accordance with their understanding the best they can explain to you, and always referring back to the original teaching of the Buddha according to the scripture. So you need to keep on trying until you find a suitable object of meditation that match your character, and then you will realize that noble Dhamma. That will be the end for today. ဟုတ်ပြီကဲအားလုံးပဲညီကုန်းချုပ်ကြရအောင်ယံပတံကုသလံတေနကုသလာသဗ္ဗပါဏိနံသဗ္ဗေအိဇံတုသင်္ကပ္ပလပံတုမတုရံဖလံဘွန်တော်ပရိစ္ဆာသမုပ္ပါဒေသနာတော်မြတ်တွေကိုနာယူကြကုန်သောတရားနာပရိသတ်အပေါင်းအိုသူတော်ကောင်းတို့မယံတရားဟောတရားနာဖြစ်ကြကုန်သောငါတို့သည်ယံယေနာကာရဏေနာအကျဉ်ပရိစ္ဆာသမုပ္ပါဒေသနာတော်မြတ်တွေကိုဟောကြားရခြင်းနာယူရခြင်းဒီဟုသောအကြောင်းကြောင့်ကုသလံဓမ္မသဝနာဓမ္မဒေသနာပုညကရိယာကုသိုလ်ဒုသို့ပါတာကောင်းစွာမသွေရကြရောက်ကြပါပေပြီတေနပုံညင်နာစာထိုသောစီဝုဓမ္မသဝနာဓမ္မဒေသနာကုသိုလ်ဒုတို့ကြောင့်၎င်းအင်းကြီးပုံညာကံမေဤစာထိုမှတပါများစွာစီဝုကုသိုလ်ဒုတို့ကြောင့်၎င်းသဗ္ဗပါဏိနံပရိစ္ဆာသမုပ္ပါဒေသနာတော်မြတ်တွေကိုနာယူကြကုန်သောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့နှင့်တကာဝလုံးစုံများစွာတတ္တဝါတို့အားကုသလလောကီလောကုတ္တရာကောင်းကျိုးချမ်းသာကုသိုလ်မင်္ဂလာတရားတို့သည်
ဝဒံတုတနေတခြားတနေအလားကဲ့သို့တိုးတက်ပွားများကြပါစေကုန်သတည်းတပေကျွမ်းမဲ့ဥသောအလုံးစုံကုန်သောသင်္ကာပကုသိုလ်ရာချောင်းကောင်းမြတ်တဲ့အကြံစီဟုသမျှတို့သည်အိဇံတုအလိုကြ၍ပြေဝဆုံလင်ကြပါစေကုန်သတည်းအိဇံတုကြံတိုင်းအောင်၍ဆောင်းတိုင်းမြောက်ကြပါစေကုန်သတည်းမဒုရံဖလံအကောင်းဆုံးအမြတ်ဆုံးဖြစ်တဲ့ကောင်းကျိုးချမ်းသာကုသိုလ်မင်္ဂလာတရားတွေကိုမဒုရံဖလံအကောင်းတကအကောင်းဆုံးအမြတ်တကအမြတ်ဆုံးဖြစ်တဲ့မဲ့ချမ်းသာဖိုးချမ်းသာနိဗ္ဗာန်ချမ်းသာတည်ဟူသောတရားသူတရားမြတ်တွေကိုလဗန္တုကောင်းစွာမသွေရကြရောက်ကြပါစေကုန်သတည်းလဗန္တုပရိစ္ဆသမုပ္ပါဒေသနာတော်မြတ်တွေကိုနာယူရင်းတရားအလုံးအားထုတ်ရင်းနဲ့ဉာဏ်မြင်တွေရှင်းပြီးတော့ထင်လင်းမသွေရကြရောက်ကြပါစေကုန်သတည်းသာဓုသာ